တတ်နိုင်သူများကြီးជីវနဘဝတွေဖယ်ရှားပြလိုက်ရင်တော့မတိတရားတွေလည်းအကုန်လုံးပေါက်မြောက်ပြီးညတော့ပဲလို့သိခဲ့ဖြစ်ပါတယ်အဲ့လိုအချိန်နဲ့ကျလို့လည်းဒါဟုတ်ရတာပေါ့ဘာဖြစ်လို့လဲဆိုတော့ပုဂ္ဂိုလ်နဲ့ကိုစပ်ပြီးခြင်းတာအဲကျလို့လည်းပဲဘယ်နှကွာတော့ជីវနဘဝဘုရားပါလားဘုရားပါလားပဲဗျာជីវနဘဝဘုရားပါလားชีวะนวะกูผุไล่ตาเนี่ยเว้ยเมเตยะตุ๊ดแตกอ่ะชีวะนวะผุไล่เองอ่ารออยู่รู้ไม่ผิดกูสรแล้วก็บ่ารออยู่รู้ไม่ผิดเองนอกถัดไปอ่ารอเลยอยู่รู้นอกถัดไปอ่ารออยู่รู้ไม่ผิดเองสรแล้วหาวินิสิสิสิไปแล้วสุบิดออริยะเบกเองเนี่ยอริยะเบกอริยะจิตสารเนี่ยဒုက္ခนิโรธอริยะติสสาလို့ဆိုတယ်นิพพานเนี่ยแม็ปูเนาะသူကြားတယ်แม็ปูนิพพานရောက်ရပါလို့ရှင်မယားဆိုရဲแม็ปูရဲ့นิพพานရဲ့အဲအဲ့ဒါကြီးကိုရောက်သွားတာလို့ပြောကြတယ်เนาะတကယ်တော့အဲ့ဒီကြီးကိုရောက်သွားမှလဲဒီတရားဓမ္မတော့ပြီးတတ်ပါဗျာအဲ့ဒီကြီးကိုရောက်သွားဖို့ရဲ့သိမပွားနိုင်ကြဘူးတူတယ်ကျတို့ရဲ့တရားမှားလို့ပေါ့နော်သိမပွားနိုင်ကြဘူးလို့ဆိုတာဘာဖြစ်လို့ထင်ရလဲသူတို့တော့ဖြစ်ပြီးကျောင်းကံမဝါလာဘုရားဝါလာဘယ်လိုဆွဲထုတ်ထုတ်ပြန်ထွက်သွားတော့တကယ်ကိုကိုဒီပြီးကျောင်းကံမဝါလာဘုရားဝါလာဟိုပဲသူတို့ကတည်းကယက်တီရောနေပြီသူပဲအဲသူတို့ရဲ့ဘာသူတို့ရဲ့မရဆိုတာလေးဒီလောက်တော့သူအဲ့ဒီဟာကိုရအောင်ခေါ်နေရသူသားမရတော့မှဒီတို့ရထားတဲ့တရားဓမ္မမပြီးနိုင်ဘူးလို့ဆိုတော့သူတို့ကပြီးရတော့ရေးဆို။အဲ့ဒါကြီးကိုမြင်ရတာပေါ့နော်။သူသားသူမရတော့မှသူသားသူမရဟာသူတို့ကိုသားပြုသူတို့ပါပဲတကယ်ကတော့နော်။ဘာလို့ဆိုတော့စားစရာရှိရင်လည်းကိုသားမရထပ်တူသားပါပဲ။ကိုစရာရှိလည်းကိုသားမရနဲ့ထပ်တူပါပဲ။ကိုရှုံးစရာရှိရင်လည်းသားမယားနဲ့ထပ်တူရှုံး။မျက်စရာရှိရင်လည်းသားမယားနဲ့ထပ်တူရှုံး။ဒီနေရထင်ရတာเนาะ။အဲ့ဒါလို့ဖြစ်ပါရဲ့နဲ့။အဲထပ်တူသုံးဆောင်နေရတဲ့အရာတွေဖြစ်တယ်။ကိုသားမယားဆိုတဲ့ဟာတော့မှ။ကိုရရှိနေတဲ့တရားဓမ္မမပြီးနိုင်ဘူးလို့ဆိုတော့ဒါတော့ဟုတ်မှာပဲ။သူတို့မပွားများဘူးလို့အဲ့လိုမြင်ရတယ်။တကယ်လည်းတော့မတင်ကိုရနေတဲ့တရားမှန်းနေတယ်လို့မနီလူရှိရဲ့မနီတာနဲ့တိတခြားကြီးမနီရဘာမှမဟုတ်ဘူးဒီမနီရတော့တကယ်ကိုအကျိုးကြကြဟုတ်တယ်အဲတော့ဒီမနီတာတိလူရှိကတော့မနီတာကြီးဖြစ်တဲ့ကိုသားမယားဆိုတော့တော့ဖြင့်လောကတော့မယူဝရံပြောရပါဘူးပြောရင်လဲသားမယားဆိုတဲ့သူကလည်းပဲငါလဲခုလဲရပါပဲဟိုကတော့အဘုဒ္ဓတမီဆိုတဲ့ဟာတို့ဘုဒ္ဓနီးဆိုတာတွေကိုအနားလည်အောင်ပြောနိုင်တယ်အနေထားရှိဘူးပြတာအားမလဲချသူကြီးပဲညားတယ်လို့ပြောရမလို့ရှိတယ်ကွာအဲ့လိုမျိုးလို့ဖြစ်တယ်ဆိုရင်အားလို့တို့ဒီတရားရတာလို့ဖြစ်သိကြီးကိုတာအဆုံးထိမရောက်သေးဘူးလို့တို့ကိုယ်တိုင်ကအစအနာလောက်ပဲရှိနေသေးလို့ဒါတို့ဒီလိုဖြစ်တာပဲလို့သိချင်အဲ့လိုဖြစ်တဲ့အတွက်ကတော့တနေ့တည်းများဒီလွန်ခဲ့တဲ့ဒီပေါင်းဒီပေါင်း၄နှစ်လောက်၃နှစ်လောက်ကပေါ့လေတကူးနေတော့2000တကူးနေတာဒီကြောင့်ပါဟိုဘက်ကကြောင်းလေးထောက်ပြီးရဲ့နေပဲခါတယ်ဒီလိုအဲ့ဒီကတော့ဆမရေးကြီးလည်းပဲဘာမှအကြည့်ဆိုမရှိဘူးအဲရေးကလည်းဘာမှအနောက်ရှင်ဖြစ်ဘူးအဲ့လိုဖြစ်တဲ့အချိန်လေးမှာဒီလိုနေပြီးတော့ကျတရားပွဲတစ်ပွဲလုပ်အောင်ပေါ့နော်ကျဝရဝလို့အောင်ဒါလည်းဘာလို့ပြောရလဲလို့ဆိုတဲ့ကတည်းကအဲဒိုင်းပြေလို့ပေါ့ဒိုင်းပြေလို့ဆိုတာကျတို့ရဲ့တကယ်လည်းလက်တဆိုးလောက်ပဲရှိအောင်အဲလက်တဆိုးလောက်ရှိတဲ့ဒိုင်းပြေလို့ဟာကျတို့တကယ်ဒီအကုန်လုံးခေါ်လိုက်တာပေါ့ကဲလာကြဗျာကျတို့ဘာလို့ခေါ်ရတော့ဒီတော့တို့ပြည့်ပြည့်နေတဲ့ဘုရားဘာသာကိုလူမှုမှာအတုံးချနိုင်မှုရတဲ့သူတို့ဒီမြင်နေတဲ့ဘုရားဘာသာကိုလူမှအတုံးချနိုင်မှုရတယ်
တို့တောက်ဆိုလေခဏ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 တောက်ဆိုလေခဏပြီးဖို့စဉ်းစားလိုက်တဲ့ခဏသူကဘယ်လိုတောက်ဆိုတာလို့ဆိုလို့ရှိရင်တော့ကုန်ပြီကိုဖကိုသားကိုတမီကိုဇနီးကိုမီအစရှိတဲ့ဟာကြီးကိုနေပြီးတော့ပွဲလမ်းတစ်ခုကိုလောက်ရပြီဆိုရင်အဲ့ဒီလောက်ရတဲ့ပွဲလမ်းကိုရဲ့ဘုရားဘာသာလို့လုပ်တာကိုဘုရားဘာသာပွဲလမ်းလုပ်တယ်လို့မလုပ်တာကိုဘုရားဘာသာပွဲလမ်းလို့မလုပ်တာတော့ဘယ်လိုလုပ်အောင်လဲဆိုတော့သူများလုပ်တယ်လို့ပဲတော့ကရှင်းလိုက်ရမှာပေါ့နော်အဲ့ဒီလိုရှင်းလိုက်ရမှာလို့ဆိုတော့ရှင်းလိုက်ရတာဆိုတော့သူရှင်းလည်းမလိုက်ချင်ရှင်းလည်းမလိုက်ချင်တော့အဲ့ဒါကိုဒီနေ့ကလေးလုပ်ပြီးပါဆိုတာမျိုးလို့ဘိုးနှုတ်ကြီးကိုတို့ကနေတောင်းဆိုလာတောင်းဆိုလာတဲ့ခေတ္တဘိုးကလည်းအဲ့ဒါမျိုးလုပ်ခဲ့ဘူးလားဘိုးဘသူကမှအဲ့ဒါကိုလုပ်ဖို့လည်းမပြောပါဘူးဘိုးရဲ့အဖားတည်တယ်ဘိုးသက်35နှစ်ကပါသက်35နှစ်ကအဖားတည်တော့အဲမင်းကလာပြီးအကြောင်းကြားတယ်ပြောတယ်အဲ့ဒီကနေ့မနေ့ဒီကနေ့ဒီကနေ့လာကြောင်ကြားပါတယ်ညနေဘက်လောက်ရောက်အဲ့မနေ့ဖြန်ကကြတော့ဒီမဲ့လိုက်သွားပါဘူးညွာလိုက်သွားညွာရောက်တဲ့အခါကျတော့မသားချဖို့ဝဲလမ်းအပြင်ရှင်လေးကိုသူတို့လှုပ်ထားကြတယ်ကိုပြီးဆိုလှုပ်ပြီးပါပြီကျွတ်တို့ဖွာကျွတ်တို့ရဲ့ဘုန်းကြီးရဲ့အားဆိုတဲ့သဘောပဲနေပေါ့နော်ကြည့်ခါလို့ဒီတော့မဲတော့ပြန်ဆွဲတော့မျိုးလို့ပေါ့တကယ်လို့လူသေးသွားလို့ပသာချလို့ရှိရင်ဒီတဲ့အလောက်ကောင်ကြီးဒီတိုင်းပို့တဲ့ဆံမှာပြတ်တက်ကြီးနေပို့ဘယ်ပြတ်တက်ကြီးလဲသူတို့မှားထားပါတယ်အဲ့လိုပဲပြတ်တက်ကြီးနေပသာချတယ်လို့ဒါပြည့်တယ်ဆိုပြောင်းကွယ်လဲလိုက်ပို့ပြည့်တယ်ဆိုရင်ပြတ်တက်ကလည်းရှိတယ်ဗျာပြည့်တယ်ပြတ်တက်ရောလောက်တင်တဲ့ပြတ်တာရောပြတ်တာနှစ်ခုလုံးသူလှုပ်ပြီးတော့လှုပ်နေကြပါတယ်အဲ့လိုမန်းတက်ကြီးနဲ့အိမ်မှာလဲမပွဲကောင်းပါလားအကြီးကကောင်းပါအဲ့လိုဆိုင်ရွာလဲနှားပြီးလမသာချမဲ့အစီအချင်းကြီးအကုန်လုံးသူလှုပ်ထားတယ်လှုပ်ထားတော့ဟာဘယ်လိုအကြီးကြီးနဲ့လှုပ်ပြီးနေပြီဟာပြောတဲ့ခါကျတော့ဟုတ်တယ်တဲ့သူ့ရဲ့ဒီအကူအရင်းလိုနေတဲ့နဝခွဲအကူသူပါတဲ့ကျုပ်တို့ပါကလေးတဲ့ကျုပ်တို့ရေလီနာကျုပ်တို့မွေးပြီးတဲ့အချိန်ရောက်ကြပါပဲသူတို့ညီမနဲ့ကဖဲပြီးကြလာသူသားအဲပါတဲ့ကလည်းသူသားနဲ့သူကြီးတွေနဲ့တိမ်ခွဲကျုပ်တို့ကလည်းပဲအဲသူသမီးဖြစ်တဲ့ကျုပ်တို့အမေနဲ့ကျုပ်တို့တွေနဲ့ဟိုတိမ်ခွဲနေပြပြနေကြတော့တော့စင်တော့ဒီသူတယောက်ကမွေးဖွားတဲ့အမောင်မအရင်နေတော့ငွေတော့နှုံးငွေတော့မသိပါဘူးသူတို့အဲအဲ့ဒီသူတယောက်ကနေပြီးတခါလာဘာသာဝဲကိုသူစီကျင်လိုက်တာဘယ်လိုလုပ်ရခဲ့ကြဘယ်လိုတည်ခုနေစီကျင်တာတော့သူတို့အဖာကလည်းသူမသိခင်ဒီပိုင်းတော့ကပဲသူတို့သူတို့အမေရဲ့အမွေခွဲမြေဒေပြီးသွားလို့ဆိုတော့မြေအမွေခွဲတဲ့စာတော့အဲမြေဒေပြီးပြီမဲ့လဲဖြစ်ပါလေမွေခွဲတွေဥတည်ဒီတိုင်းပဲလုံမြတ်တိုင်းလုံနေကြပါလုံနေကြရနေပြီးတော့အဲ့ဒီလုံလုံနေတဲ့တောင်သူရလုံလုံနေတဲ့မြေတွေကိုလုံနေတဲ့သူကခပ်ပြီးသွားတယ်အမြေတွေလုံနေတဲ့လူပြေသွားတဲ့ခါကျတော့ကဲတယ်လို့ဆိုရင်တော့ခွဲကြတော့လို့ဆိုပြီးတော့အမလုံးတဲ့သူကနေပြီးတော့ပြောတာနဲ့ဒီလိုရတာခွဲပြီးခဲ့ပါလေအဲ့ဒီမြေခွဲတော့ကညီလည်းပဲခွဲလိုက်တယ်၊ရွှေလည်းပဲခွဲလိုက်တယ်၊ငွေလည်းပဲခွဲလိုက်ပါလေခွဲလိုက်တော့ငွေနည်းနည်းကျန်တဲ့အပိုင်းကိုကျိုးနေပြီးတော့လှုပ်ထားတယ်ဘယ်လိုလှုပ်လဲဆိုတော့အဲ့ဒါတော့ခွဲနေပါလို့ဒီငွေပြောအတင်းငွေမခွဲဘဲနဲ့ဒါလေးတော့ပြောမစင်တော့ဒါမဲ့အထလိုက်ပေါ့ငွေလည်းများတာမဟုတ်ပါဘူးရဲ့များလာတာမဟုတ်ဘူးမြင်ကြရင်တော့ဒါငွေရတော့တိုးလာပါပဲဆိုတော့ပြောပြောနော်ဘာဖြစ်လို့လဲလို့ဆိုလို့ရှိရင်ငွေပေးပြီးသွားလို့ရှိရင်ငွေရတဲ့သူတွေကငွေပေးတဲ့သူကိုစိတ်ကြီးပြန်ပြီးကြီးရှုသောက်ချောက်နေတယ်လို့ဆိုတာလည်းမဟုတ်ဘဲနဲ့ပြစ်ထားတာမျိုးလည်းရ
လုတ်တတ်ကြတာကိုအဲကြောင့်မလို့အဲ့ဒီလိုမလုံနိုင်အောင်ဆိုပြီးတော့အဲ့ငွေလေးကိုပန်းကိုပဲထားလိုက်တာပေါ့နော်အဲ့တော့ပန်းကိုထားလိုက်တော့အဲ့ဒါကိုသိတယ်ဘူလုတ်တဲ့သူကသိတဲ့အခါကျတော့ဒီဘာလို့ဖို့လို့ကိုညလဲဒီငွေထားထားတာကလို့ဘယ်လိုလဲပြောလဲလို့မေးတဲ့ကြာပါနေတော့မှာလို့အဲရှင်းတဲ့နဲ့လင်အားရှင်ဖြစ်နေပြီလို့အဲဘာတည်လို့ရှင်ချဖို့ပါလို့ပြောလဲဘာကြောင့်ညကြောင့်နေမပြောတော့မပြောတော့ဘူးလို့ဆိုတာဝေခွဲပြီးလို့ရှိရင်ဘာမှတကယ်သုံးပြပဲဆက်မရှိနေဘူးလို့ဆိုရှင်တောင်းနေရမှာဆိုရင်သူပေးပြီးသားဟာကိုပြန်တောင်းနေရတာဆိုရင်တော့လည်းပဲတချို့လည်းမကျေငှက်ချင်တတ်ကြတာဟုတ်အဲ့လိုမျိုးလို့ပြောလို့ရှင်လည်းပဲငွေယူရတဲ့သူတွေကိုအပြစ်တင်တယ်လို့ဖြစ်မှာဆိုရင်လည်းအဲ့ဒါကိုမပြောဘဲနဲ့ဘာဖာတည်ချဖို့ပေါ့လို့ပြောထားခဲ့တာဟုတ်အဲ့ပြောထားခဲ့တော့မလဲဘာတည်ချဖို့ဆိုပြီးတော့အဲ့ချာမရှိတာပေါ့အဲ့တော့ဘုလုံးလောက်ရပါတယ်ဆိုပြီးတော့အဲ့ဒီကနေတီမန်တော့တာပေါ့ဗျာမသားပွဲကြီးအဲ့လိုတီမန်တဲ့အခါကျတော့ဒါနဲ့ကဲဟုတ်ပြီလို့ဆိုရင်တော့မင်းတို့မသားလဲအတော်လေးတီမန်ပြီးနေပြီပဲအားကိုမသားချခိုင်းတယ်လို့ဆိုရင်ငါလည်းချပါပေါ့ချပါဆိုတော့အဲ့နက်ဖြန်ကြရမယ်အချိန်မသားချပါတော့ပေါ့3နာရီကြာရင်မသားချမယ်အေးကောင်းပြီ3နာရီထူလို့ရှိရင်အာခိုင်တော့မယ်နော်လို့အဲ့လိုလေးပြောပြီးတော့သူတို့အားလေးเอสလောက်ကြရှာဆက်တာလောက်ကြပါလို့အဲလိုလေးပြောလိုက်တော့ဒီကိုလို့တို့ဖြစ်ပြီးပြားအားပြီးတော့အကျိုးစဉ်းစားရတယ်ငါမသားဘယ်လိုချပါလဲတကယ်သရောလို့အာရိုးရာကြီးတိုင်းမသားချရမလားရိုးရာကြီးတိုင်းမသားချလို့ရှိရင်လည်းငါကိုယ်တိုင်လို့တည့်ရလူကတော့မှမသားဒီလိုချသွားတာပဲလို့တော့မှထုတ်ပြနေလိမ့်မယ်အဲ့တော့ငါရိုးရာတိုင်းကတော့ချချင်တော့ဘူးရိုးရာတိုင်းမချချင်ဘယ်လိုချမှာလဲအဲငါတော့ဒီမသားမှာရည်စက်ချပြပေးတာမလုပ်ချင်တော့ဘူးတချက်နောက်တစ်ခါမသားကိုတရဏဂုံတင်တာလည်းမလုပ်ချင်တော့ဘူးပေါ့ဘာလို့လဲဆိုတော့ကျွတ်တူရဲ့အခုပိသုဘကမ္မဝါဒဗုဒ္ဓဘာသာအတည်တဲ့ပါကတော့တရဏဂုံကလည်းပဲတည်ပြီးသားတူပဲတည်လို့မရပါဘူးတည်သွားတယ်ဆိုတာတည်သွားတာပါပဲအဲလို့ဆိုတော့လည်းတည်တဲ့သူကဘယ်လိုလုပ်ပြီးတော့တရားကိုကူးကွယ်လုပ်တာတရားကိုကူးကွယ်တဲ့လုပ်တာတန်ခါကိုကူးကွယ်တဲ့လုပ်တာအတိတော်ကြီးကဘယ်လိုလုပ်ပြီးတော့လုပ်နိုင်မှာပါအော်အဲလို့ဆိုတော့တရဏဂုံတော့တင်တော့ဘာလို့တရဏဂုံတင်နေဆိုတာဘာလို့လဲမသိပဲနဲ့သူလုပ်နေကြတာပဲပေါ့ဒါကျိုးရဲ့ဒီရှင်းဘောနောက်ဘောပယ်ထားတဲ့ဗုဒ္ဓဘာသာအမြင်ကကျလာတဲ့အမြင်ပေါ့အဲ့လိုမျိုးလိုဖြစ်တဲ့အခါကျကိုယ့်အမြင်နဲ့ကိုယက်တည်မယ်လို့ဆိုတဲ့ဟာမျိုးကလူတွေထဲမှာဖြစ်တာလူတွေဘလောက်ပါလဲပဲဒီဥပဒကဥပဒကီလို့ဆိုတဲ့လူတရားနာကြားကြတဲ့သူကောင်းကောင်းမရှိသေးပါဘူးလူတို့ရောလူတွေဆိုတယောက်မှတောင်းမကြည့်ပါဘူးလို့သူပြောမှာပေါ့နော်အဲ့ဒါပဲလို့စဉ်းစားလိုက်တာပါအေးငါချမယ်ထင်တော့ငါမယုံတဲ့ဟာနဲ့တော့ချတော့အာယုကြီးကနဲ့ပဲငါတော့ချမယ်အဲဒီလိုနဲ့ပဲအဖုန်ကြီးပင်အဖုန်ကြီးပင်မော်လီတော့ဖုန်ကြီးပြချန်ထားတယ်မပြရသေးဘူးဒီငါပြမယ်ငါပြမယ်ဆိုတော့ဒါလေးတော့ရေးပြီးတော့အရှင်ဖျားတော့ဗျာပြီးတော့အပါဒီပါတဲ့အတွက်မနေ့ကဆိုရင်တော့ဒါတင်းညူပါမယ်အဲဒီလိုမျိုးလို့တင်းညူတဲ့ခါမှမတင်းညူရဲ့အတုဝရှိဖို့အတွက်အရှင်ဖျားတို့ကြွလာနိုင်တဲ့အနေအထားရှိတဲ့ကြလာကြပါဗျာ။အဲ့လိုမျိုးလေးကြီးလိုက်။အဲ့လိုမျိုးလေးစာရေးပြီးစာရေးတယ်လို့ရေးတာပါ၊ပြင်စာရေးတယ်လို့ရေးတာမဟုတ်ဘူး။အဲ့လိုမျိုးလို့ရေးလိုက်တဲ့ခင်ဗျာ။တရင်သုံးဖို့ရေးဖြစ်တဲ့အတွက်ဘိနာကဂေါသကံကဘုကြီးတွေလည်းအကုန်ကြွလာကြတာပေါ့နော်။အကုန်ကြွလာတော့ကျောင်းကိုကြွလာ။ညသုသာပြီပေါ့။ကျောင်းကိုကြွလာပြီးတော့နေဆုံးကိုကျောင်းပါပဲ။အခုဝေးချာ။နေဆုံးသာပြီးတဲ့နောက်ပိုင်းနေပဲကြပါသာအတူအရှိကြပါဖြစ်ပါတယ်အဲ့လိုမျိုးလေးပေါ့နော်အဲ့လိုပဲပြလိုက်တယ်ပင်းစာလေးလည်းအဲ့လိုရေးလိုက်တယ်ရေးပြီးနောက်သူတို့ပြန်ထားပြီးနောက်အဲ့လိုပဲကြောက်လိုက်တာအာမသားပဲလူချရပါလေဆိုတော့စဉ်းစားရပါပေါ့နော်အဲစဉ်းစားလိုက်ကြဒါအဲကျုပ်အတိဦးတော့ကျုပ်ကတော့တမျိုးပဲလို့တော့သူတို့သိနေကြပြီမလို့
အကျိုးသိရဘယ်လိုသိတယ်ဆိုတာသူတို့မသိပါဘူး။အဲသူတို့မသိတာကိုသိအောင်လို့ပြောချင်တဲ့စိတ်ဓာတ်လည်းမဖြစ်ပါဘူး။အဲမဖြစ်ဘူးမလို့ကိုနီကိုဟာနဲ့တော့တခြားပဲလို့ဘယ်လိုဖြစ်တာပေါ့။အဲတော့၃နာရီထိုးတဲ့အခါကျတော့ကလာလေရကြတော့ကြီးပေါ့။ဒီပုံကြီးတွေကိုပြင်ညာဟာ။အဲကျောင်းမှာသူ့ရဲ့ရထားတဲ့ပုံကြီးတွေကိုအိမ်ပြန်လိုက်တာပေါ့။အိမ်ပြန်လိုက်တော့အိမ်ပွဲကြီးနေကြတဲ့သူတွေထိုင်နေကြတယ်အဲ့ကလေးကြီးကိုဖောင်ပြလိုက်ပြင်းပြီးတကလားအဲမိုက်ခရိုဖုန်းကိုတိုင်ပြီးကျုပ်ကလည်းအောက်ကနေတက်ရပြီးပြောပါတယ်။အဲဒါသာချပဲအခါနာစပြီးပြောပါမယ်ဆိုအဲမသာချပါမသာမချခင်ပြောပါတော့လို့အဲလိုကွာဒီဖုန်းကြီးတွေရေပြောသူသုံးပါချက်ကိုရပြီးကြလားသူတို့ပြင်သူတို့ရည်ကြီးမှုကိုသူရက်တည်သွားချရတယ်ပေါ့အဲ့လိုဖြစ်တဲ့အတွက်သူတို့ရဲ့လုံအားတွေကနေပြီးတော့တတ်နိုင်သမျှတွေလည်းပဲပုံကြီးတွေကိုအဲလူတန်းပြီးလာခဲ့ကြတယ်ပေါ့အခုတော့သူတည်သွားပြီလို့ဆိုရဲနောက်ဆုံးပြိတော့ဒါအမားလုတဲ့သူကနေပြီးတော့အဖားရဲ့ကူတာတည်သွားတဲ့အဖားလုတဲ့သူရဲ့ကူတာပုံကြီးတွေကိုကျူခဲ့ပါဗျာလို့ဟောအဲ့လိုလေးပြောလိုက်တဲ့အခါကျတော့မလုတဲ့သူကလည်းသူတိုင်းကလေးတွေနဲ့ပဲခဏနေခဲ့တာအဲ့ဒီဘက်ကနေပုံကြီးတွေကိုတက်ကပ်လိုက်အတက်ကပြလိုက်ပြီးတော့ဒါဆိုရင်တော့ဒါလူဝဲတော့ပြီးပါပြီလို့ပြောကြပါဆိုနော်။ဒါဘုန်းကြီးပြင့်တယ်ဆိုရင်တကယ်တည်းကတော့ဘုန်းကြီးပြင့်တယ်ဆိုတာအဲမတော်အတုဝရှုဖို့လို့အတုဝကြည့်ဖို့ရှုတယ်ဆိုကြည့်အောင်ပြောတော့ရှုကြည့်တယ်ဆိုတဲ့ပြောတော့နော်။အဲအတုဝကြည့်ဖို့ဆိုတာအတုဝဘာလို့ကြည့်ရမှာလဲ။အော်သူဘယ်လိုတည်ရလဲ။ပြီးတယ်ဆိုတာတကယ်ဟုတ်တယ်လား။အဲ့ဒါကိုသိဖို့ရအတွက်ကြည်ခိုင်းတာပါပဲအတူဝရှုချာသိကုန်မသိဘူးအတူဝကိုကြည်လည်းမကြည်ပါဘူးလို့ဘယ်လိုပြောချင်သလဲပွဲတော့လာတော့လာကြတာပေါ့နော်ဒီတော့မှအတူဝဆိုတဲ့ဟာလေးကိုအဲကျွတ်တို့တရက်ကသုံးတတ်သုံးတတ်တာအတူဝရှုလို့ဆိုတာဘုရားရှင်ကပြောတဲ့စကားလေးပေါ့အတူဝရှုလို့မဟုတ်ဘဲနဲ့အရက်ဆက်တာမသာချတာကိုတော့ဘယ်လိုပြောလို့ဆိုတော့မသာမေးလာကြတယ်လို့ဘယ်လိုပြောပါလဲဒါမေးလာကြတယ်ဆိုတော့မသားဘယ်လိုမေးတာတော့ငင်းငင်းတော့ကရင်းနှီး6နှစ်လောက်တုန်းကအမေရဲ့လက်ဆွဲဖြစ်နေကွာသူ့အဖေကလဲရတာပေါ့ဟွေးရွာသူ့ရဲ့မိတ်ဆွေတွေကတယောက်ယောက်တည်တာကိုသွားသွားတာနဲ့တူပါတယ်ဒီခုသွားတာဘာလို့သွားတာတော့နိုင်မှကြာမေးတာပေါ့မသားမေးသွားတာကွာဟုတ်လားလို့အဲ့လိုဆိုမသားဒီပြီးနေပြီဘယ်လိုမေးမှာတော့အဲ့လိုမေးတာပေါ့ဘယ်လိုမေးတယ်ဆိုတာအမေလည်းသိတဲ့ပုံရှိဘူးဗျာနော်ဘယ်လိုမေးတယ်ဆိုတာသိတဲ့ပုံရှိတော့အဲကောင်မြလေးလည်းစကားမြလိုက်တာတဲ့အဲဒီတိုင်းလက်ခံစားပါတယ်လေအဲ့လိုပဲပြောရတာအပြေပြန်မေးမှသာဘူးဗျာအမသာမမေးတတ်ဘူးသူလည်းပဲတကယ်တော့အဲကျွတ်တော့မေးရမမေးတတ်တာမဟုတ်ဘူးဗျာဘသူမှမမေးတတ်ဘူးလို့ပြောပါတော့နော်မသာမေးသွားကြတယ်ဆိုတာကျွတ်တော့အရက်ကတော့မသာမေးသွားတယ်မသာမေးရတယ်ဟောအဲ့လိုမျိုးမသာကိုဘယ်လိုမေးရမှာတော့လို့ပြောချင်တယ်ကျတို့လေကြီးလာပါပဲဘုရားရဲ့ဟောကြားချက်တွေဟိုပရိမာပရိနိဗ္ဗာန်သုတ်တာမှာပေါ့နော်အဲရှင်မဟာကတ္တပဆိုတာကဘုရားတည်တဲ့အချိန်တော့ဘုရားနာမှာမရှိဘူးဘုရားမချခင်ငလေးမီးတကြိုသာလေးမလုတ်ခင်ငလေးမှာမှာရှင်မဟာကတ္တပရောက်လာမီးမတကြိုခင်ငလေးပဲသူပြီးတာပေါ့နော်သူတော့သူကဘုန်းကြီးတွေထဲမှာတော့သိအသက်ရှိတဲ့ဘုန်းကြီးကိုကျတို့ဘုရားကကြည့်ဆယ်မှာတည်ပြီးမယ်သူက120ကြာမှတည်ရတယ်ဗျာအဲ့လိုဆိုတော့ဒီသာနာတော်ထဲမှာအတက်ကြီးဆုံးဘုန်းကြီးဆိုရင်တော့သူပဲဖြစ်လိမ့်မှာပေါ့ဗျာအဲ့လိုဆိုတဲ့ခါကျအဲ့လိုပဲမိတိကျိုးပြီးသွားပြီဘုရားကိုမိတိကျိုးပြီးသွားပြီမိတိကျိုးပြီးသွားတဲ့နောက်ပိုင်းရောက်တဲ့ခါကျတော့အေးဘုရားမိတိကျိုးတာလည်းပြောအောင်မယ်ဘုန်းကြီးမပါဘူးဗျာဘုရားကိုမေးတယ်ပြောရပဲလို့ဒီကြွားပါတော့ဘုရားလို့မသိခင်လေးမှာပဲရှာနန္ဒာနေပြီးတော့မေးတာပေါ့နော်ရှာနန္ဒာဘုရားရဲ့ဒီအသေးမှုကိုပြေမှုဆိုတဲ့အခါကျဘုရားဒီနေ့ပါမစားခင်လေးပဲမေးတယ်ဒါတဲ့ဒီမြို့ဒီကြွားမှာရှိနေတဲ့ဒကာဒကမတွေရဲ့တောင်းပန်ပဲတဲ့သူတို့ဟာသူတို့လောက်ကြလိမ့်မယ်တဲ့မင်းတို့ဘာမှလုပ်ဖို့မလုပ်ဘူးဘုရားနေလူပြောတယ်ဗျအဲ့တော့ဒီမသားပွဲမှာဘုန်းကြီးတပါးမှလုံလဆိုင်တာမပါဘူးကြတဲ့ဘောနော်။ညနေသူတို့ဘာသာသူတို့ပဲတကြွကြတာပေါ့နော်။အပြီးသွားပြီလို့ဆိုတဲ့ခါကျတော့
ီးဝေးလောက်တော့ရှင်မကသွားသူအကြီးကဲဆိုတဲ့ကြာကဲသူဖျားတော့ပြိဋ္ဌာန်ဆောင်လို့မရှိတော့ဘူးတို့တန်ခါတွေကသူဖျားကိုသာဘသူ့ကိုထားပြီးကြလားသုဒ္ဓတာကိုဖြတ်သွားကြမလဲသာသနာမှာတော့အကြီးအကဲဖြစ်တယ်ဖျားဆိုတာရှိရပါပေါ့ဒီလိုရတော့အဲ့တော့ဘသူ့ကိုထားပြီးဘသူ့ကိုအနှင်းပြီးသူဒီသာသနာတော်ကိုသွားကြမလဲလို့ဆိုတော့မိဘကိုသွားမေးမိဘမေးတဲ့အခါကျတော့မိဘကိုသူတန်ခါပိဋကကိုမေးလိုက်တာမေးလိုက်တဲ့အခါကျတော့တန်ခါပိဋကထေရရှာနာအဲဒီမာကတ်တော်ကိုပြန်ရှောက်ဒီမာကတ်တော်လည်းဟန်တာပဲပေါ့နော်ဒီမာကတ်တော်ကိုဘယ်လိုရှောက်တော့ပြင်တော့ဒီမြားမာကတ်တော်ပြီးတော့မြတ်စွာဘုရားကိုပြေးလိုက်တယ်ဘုရားပေါ့သူပရိနိဗ္ဗာန်ဆိုင်ရာအရှင်မြတ်ပရိနိဗ္ဗာန်ဆံပြီးသွားပြီ။ဘာရင်အရှင်မြတ်မရှိတဲ့နောက်မှာအရှင်မြတ်နေရာမှာဘုသူ့ကိုထားပြီးကြလား။ဒီတော့ဒီသာသနာတော့ယက်တီသွားရမလဲဘုရားလို့မေးတယ်။မေးတဲ့ကြဘုရားလည်းပြန်ပြေးလာတော့အာအာဒနာရဲ့မင်းတို့ငါတရားတွေဟောပြီးသွားပြီ။မင်းတို့ငါဝီနည်းတွေလည်းပြင်ညာပြီးသွားပြီ။အဲ့ဟောထားတဲ့တရားတွေနဲ့ဟောပြီးသွားတဲ့တရားတွေနဲ့ပြင်ညာပြီးသွားတဲ့ဝီနည်းတွေဟာမင်းတို့ရဲ့ဘုရားပဲပေါ့။ငါမရှိတဲ့နောက်မှာအဲ့ဒါကမင်းတို့ရဲ့ဘုရားပဲလို့အဲ့လိုမျိုးလို့ပြောခဲ့တာဆိုတဲ့အခါကျတော့အဲရှာတဒါတခါလျှောက်တော့အဲဘုရားအဲ့လိုပြောသွားပါတယ်ဘုရားပေါ့။သူတည်သွားပြီဖြစ်ပေမဲ့လည်းသူမရှိတဲ့နောက်မှာသူဟောထားခဲ့တဲ့ဘုရားတွေဟာသာသူပဲပေါ့သူပြင်းရထားခဲ့တဲ့ဝီနည်းတွေဟာလည်းသူပဲလို့ညာအဲ့လိုပြောသွားပါတယ်ညာလို့ရှင်ဘာဇတ်တမရှောက်တော့ကျတော့ဟောရှင်ဘာဇတ်တမလည်းသာသူရဲ့ပြောဆိုချက်ကတော့ပြီးသွားရအောင်ပြောရတယ်ပြီးသွားတော့သူဘာပြောလဲဆိုတော့အဲ့ဒါသူကပသာမေးတော့ပါဗျာရှင်ဘာဇတ်တမပသာဘယ်လိုမေးပါလို့ဆိုတယ်ဗျာအန္တရာဒီလို့ဆိုရင်သူပရိနိဗ္ဗာန်မဆန့်ခင်မှာသူ့ကိုညာဘာပြောသွားသေးတယ်ညာတွေဘာပြောသွားသေးလဲတမေးတာဟိုမတမေးဆက်ဆိုတာတော့ဒါများတယ်လည်းနည်းနည်းလေးဒါငါတော့ပေါက်သွားအောင်တဲ့တကယ်သူတို့ပြောလိုက်တာပါဗျာเนาะဘာပြောသွားသေးလို့ဆိုတော့ချက်သုံးလေးချက်လောက်ဂျန်နာနေလျှောက်တယ်ဗျာဂျန်နာနေလျှောက်တဲ့အခါမှာတော့ဒီဘက်တစ်ချက်ကတော့သူမရှိတဲ့နောက်မှာဗျာဗျာမရှိတဲ့နောက်ဗျာပြင်းပြတာပြီးနောက်ဒါမင်းတို့ရဲ့ဘုရားဖြစ်နေရတော့ဘုရားကိုထားပဲလို့ပြောသွားတယ်လို့တစ်ချက်ပြောတယ်အဲနောက်တစ်ချက်ကတော့သူတတိယလာပြီးနောက်အဲဝီနည်းကိုငါဘုရားရှိတော့မှတော့ငါဘုရားကသိုးပြီးပြင်တဲ့အခါလည်းပြင်တယ်လျှော့ပြီးပြင်တဲ့အခါလည်းပြင်တယ်သူပြင်ရပြီးသားတိုင်းအတီးပြုပေးတာကိုလှုပ်တဲ့အခါလည်းလှုပ်တယ်အဲလို့ဆိုတော့အမှုပြင်ရတယ်ကိုသူအဲလိုမျိုးလို့ပြောတာသူမရှိရဲ့အဲ့လိုမျိုးလို့တိုးပြီးပြင်းရတာကိုဘယ်လိုလုပ်ဝင်လဲချော့ပြီးပြင်းရတာကိုလည်းဘယ်လိုလုပ်ဝင်လဲဒါမလုပ်ရဘူးလို့သတ်မှတ်ချက်ဒါတိုးလို့ရမယ်လို့သတ်မှတ်ချက်ကိုဘုရားကအကြည့်လုပ်ခဲ့တာဘုရားလည်းပဲအဲ့ဒီဝီနည်းတွေကိုပြင်းရတဲ့အချိန်တော့ဒါလေးလည်းကျုံတို့ပြောရမှာပေါ့ဘုရားလည်းဒီဝီနည်းပြင်းရတာကအနည်း20ရှိမှာပြင်းရတာတို့ဘုရားရဲ့တတ45နှစ်45နှစ်ရှိတာမှာအနည်း20ကြပါဘူးဝီနည်းကိုသတ်မှတ်တာတည်းကြ။အဲအစဘုရားဖြစ်တဲ့အချိန်ကနေပြီးတော့အနည်း20ထိဝီနည်းရှိဘူး။အဲကြောင့်တော့တတ်နိုင်သမျှထိအဲကိုယ်ွယ်နေရတဲ့ခွန်ကြီးတွေကိုအဓိကကိုယ်ွယ်တာဝီနည်းသိလေးစားတဲ့ပုံစံတွေကိုပဲကြီးညိုပြီးကိုယ်ွယ်နေကြတာဗျ။တကယ်တော့အဲ့ဒါလည်းမှားတယ်ဗျာ။ဝီနည်းသိလေးစားတဲ့သူတွေကိုပဲကိုယ်ွယ်နေကြတာဆိုတော့ဒီကဝိနည်းတရားမဟုတ်ဘူးဗျာဝိနည်းတရားမဟုတ်တာဖြစ်တဲ့အတွက်ဝိနည်းသိလေးစားရုံနဲ့တော့တရားလည်းသူဒီမှာမရှိဘူးဝိနည်းတော့ပြောဆိုသီလပဲရှိတယ်အဲ့ဒီကနေပြီးသူမပွားထားတဲ့သူတရားကြီးမရောက်ဘူးဗျာတော့ရောက်တာဖြစ်တဲ့အတွက်သူတရားမရှိဘူးလို့ပြောပါတော့เนาะအဲ့တော့ဝိနည်းနဲ့တော့တရားမဟုတ်ဘူးလို့ဆိုတာမျိုးတတ်မှတ်ကြဖို့ကောင်းနေတယ်အမကြာကိုကောင်းမဲ့ကျူဆူတာဝီနီးကိုမလို့ဘုန်းကြီးတွေဟာတရားတော့မှားနေတယ်ဟိပေါ့တရားမှားနေတာသူတို့ပြင်မို့ရအတွက်ငားနေပြီးတော့တာရေးပြီးပြောလည်းမရဘူးတရားဆွဲပြီးပြောလည်းမရဘူးငါတော့သူတို့ကနေပြန်တွန်းပြလိုက်တယ်
ตบไล่ได้สนะเมธีราวาดาพุทธภาษาเนี่ยนี่เนาะปาราสิกะจ่าเลยลูกเว้ยอะดูทุบไล่ได้กว่าสุดโอ้ปาราสิกะฉะไปไล่ได้สุดยกไล่ได้เอ้ปาราสิกะฉะเองเนาะเนี่ยวิดีโอเราทีราวาดาพุทธภาษานี่นึกแทบไม่อยู่ตามมาไปเนาะทีราวาดาพุทธภาษานึกแทบไม่ได้เองพุทธภาษาอภิเนี่ยไม่ยัดดีอะไรไม่รู้ลูกวิสุบังกามวาระพุทธภาษาอภิเนี่ยพุทธภาษาอภิเนี่ยที่เรายัดดีเราป้าลูกไอ้เช่าบีดีกันแล้วจะรู้กูรู้ไม่รู้อะไรพูดยิ่งรู้อะไรตัวกูรู้ไม่รู้พูดยิ่งรู้ตัวที่น้าปงจะทำนี่เปล่ามาเลยแต่ในวินีเดียร์แกมาเปล่ามาแต่ในวินีเดียร์สักคิดในใจกี่มันชีวิตเราเลยวินีเดียร์ลูกค้าเดียร์ลูกค้าเราเลยใจกี่มันช้าเราเนาะถ้าพี่เมย์กูว่านี่สิ่งเหล่านี้ที่เราว่าเราบูรณาภิษฎมานี่ละเนี่ยนะเนี่ยไอ้ที่เราว่าเราบูรณาภิษฎไอ้วินีอะกูบวชเพียงกูบวชเพียงนี่เลยค่ะจ้าเราเอราฮะยาวเองสิเช่นนี่เอลูกชิ้นแล้วจะมึงที่เราว่าเราบูรณาภิษฎที่หาที่หายเนี่ยเราไม่ดูที่หายเนี่ยที่มีเอาในบางอย่างในเนี่ยแล้วอย่างอื่นเพียงแต่ตัวมีเนี่ยวิธีมาเดียเอ็ดลูมิโอลูที่เราว่ารับคนนี้ลูกใหญ่วิธีมาอุดยาลูลูกเด็กเดียวฮะวิธีมาเดียมันพกเป็นวิธีมาเด็กเราเดียอับเชื่อเป็นเดียสุราก็ลูมาเป็นลูจีมาเลยเป็นลูจีมามาเนี่ยลูมาป้าบุกมาบุกเป็นมิวสิกเป็นลูเบียจ้าสุจ่ายน้องมาเลยเป็นลูบีจ้ามุจ่ายเลยมาเลยเป็นลูเบียจ้าสุจ่ายบีจ้ามุจ่ายมามาเนี่ยสามีลูกอมันเนี่ยลูกอมาลูกสุดาเดียเปลี่ยนอาลูกแล้วลูกโมเป็นเนี่ยวิธีมาก็ลูกอมันลูกอมาลูกกูไม่ชิวลูกอมันลูกอมาลูกสุดาแม่งโอ้ลูกลูกเชี่ยลูกอ่ะดูเด็กมาบ่ช้ำยิ่งมาบ่เนี่ยอีมาบ่แม่งโอ้ลูกลูกเชี่ยเนาะลูกฮะมันดูเด็กไหนมันช้ำยิ่งไหนมันเนี่ยอีไหนแล้วลูกมันเนี่ยถ้าพาเล่นเลยมันช้ำยิ่งไหนมันเนี่ยอีไหนเนี่ยลูกเอ๋อมาจ้าเนาะถ้าอีชิมาเลยลูกปีเชี่ยบ่เนาะลูกอีเชี่ยช้ำยิ่งสีไหนเนี่ยดูได้สีไหนเนี่ยอีเชี่ยสีไหนเนี่ยลูกเนาะเอร่าบาเลยลูกเนาะว่าเราลูกเอ๋เดียร์ลูกยอมมาบ่เนาะลูกเอ๋อีเชี่ยบ่อีเชี่ยโอ้เดียร์ลูกยอมนะครับทารีเลสการียาเราไอ้ยี่ดีไม่ยินดีดีละคือแต่ด้วยเอาเนี่ยไม่เอาผู้ตัวเองเนี่ยจิ้วตาปีนะทำไปจะว่าลูกจะว่าลูกเดียร์สุราก็ปรมาเลมโหตมุติเลมโหตมุติอ่ะชี้ยาเลยดูเบลูนี่เบลูเทเบลูโลกไอเนี่ยสุดชี้ยาเลยตมุติขวามานะปรมาสุราเราเอลูเบลูนี่เบลูเทเนี่ยเบลูโลกไอเนี่ยสุดอสิมวารีเลยปรมาลูกขวามานะที่อสิมวารีอ่ะปรมาที่อสิมวารีเนี่ยตู้เว็บบีกันละพวกนั้นมีมีเนี่ยคิดดีนี่เลยฮาริยาตมุติบอกเนาะไอ้ปรมาบุตรจารอตัวไปปรมาท่านดิสาลูกตมุติจารอตมุติดิสาลูกเขาจะบอกว่าแล้วตมุติดิสาลูกบอกอะไรกันจ้ะที่เราว่าถ้าพาลูกเล่นเลยใช่ไหมที่ตมุติดิสาลูกหาลูกโอ้ทุกข์ไปหาลูกไม่บอกแล้วที่ตมุติดิสาลูกหาลูกโอ้ทุกข์ไปหาลูกใช่ไหมที่ตมุติดิสาลูกมีเนี่ยบอกว่าเราอย่างดีนี่ไม่ได้เป็นลูกนี่ถ้าพันเนี่ยเป็นลูกมีรามาเรสรามิวลูเนี่ยมีเงินเยอะมากเลยเมื่อไหร่เป็นเรื่องอะไรสิเนาะที่ตมุติอยู่ใช่มาแก่ก็สุดตมุติพิจารณาใช่แบบนี้เด็กประมาณเด็กตู้เวลูตมุติพิจารณาไอ้เราตู้เวลูตมุติพิจารณาสิเนาะตมุติอยู่เพี้ยตมุติอยู่เพี้ยบ้านเพี้ยมาแล้วสิเนาะใช่แบบนี้เนี่ยใช่จริงอ่ะโอ้มาดีโอ้วันนี้เด็กอ้วกดีกว่าการก้าวหน้าไม่ก้าวหน้าชีวิตเราก้าวหน้าไม่ก้าวหน้าเลยค่ะก้าวหน้าไม่ก้าวหน้าสิที่ทางเจ้าหนึ่งทางไปบอกว่ามาก้าวหน้าเลยไม่รู้เนี่ยไม่ก้าวหน้าเลยไม่รู้เนี่ยก้าวหน้าเลยก้าวหน้าอีกใช่ไหมไม่ก้าวหน้าเลยไม่ก้าวหน้าอีกใช่ไหมที่ว่าอย่าไม่ก้าวหน้าอีกใช่เลยไปย้อนหนึ่งเนี่ยก้าวหน้าอีกใช่เลยย้อนหนึ่งเนี่ยรู้ทุกข์ไปเลยนะแล้วบาลูอ่ะมันเลยรู้สิที่ว่าอย่าหนีทางออกไปเช่นนี้ไม่รู้เพี้ยบอะไรรู้สิครับอ๋อได้ชีวิตนี่ก็ได้บีดกันละพ่อชีวิตนี่เนี่ยพ่อบีดกันละนี่ยันยาลีจะทาราอุบเ
တကယ်ဝို့ကိုကြည့်လိုက်လို့ရှိရင်အတိုင်းကြည်ပင်နေကြီးရဲ့နှုတ်ကြည့်လိုက်ဝို့မဟုတ်အဖောက်ကြည်ပင်နေအကုန်လုံးနှုတ်ကြည့်တခြားမှမကြောက်နှုတ်ကြည့်အဖောက်ကြည်ပင်ဒီပင်တိုင်းကလည်းဝို့မဟုတ်ဘူးအတိုင်းကြည်ပင်ဒီပင်တိုင်းကလည်းဝို့မဟုတ်ဘူးဆိုတော့အတိုင်းကြည်ပင်နေအားလုံးနဲ့အဖောက်ကြည်ပင်နေအားလုံးကဝို့မဟုတ်ဘူးလို့ဆိုတော့ဝို့ဆိုတာမရှိပါလားအတိုင်းကြည်ပင်နေအဖောက်ကြည်ပင်နေစုနေတာပါလားပရမတ်ကအဲ့လိုမြင်စီရတာပရမတ်ဆိုအဘိဓမ္မာအဘိဓမ္မာဆိုတာကအဲ့ဒါပဲကိုလိုသူစိတ်ဖြာကြည့်နေတာပဲစိတ်ဖြာကြည့်တဲ့ခါကျတော့ပရမတ်တည်းဖြစ်ကုန်တဲ့ခါကျတော့ဒါဆိုရင်တော့သမုဒ္ဓိတွေပြတ်ကုန်သမုဒ္ဓိတွေပြတ်ကုန်တော့သမုဒ္ဓိတွေရှိနေတာကလူဒုက္ခပေးတယ်ဒါတော့ငါသားဟဒါတော့ငါသမီးဟဒါတော့ငါဇနီးဟဒါတော့ငါမယားဟအစရှိပြီးအဲ့ဒီလိုမျိုးတွေဟာသမုဒ္ဓိတွေအချီအချင်းရတယ်ဘုရားဒါလင်မယားလောက်ကြတယ်လို့ဆိုလို့ရှိရင်မရလုတဲ့သူကိုမရကြယူထားမရကြလုတဲ့သူကိုမရလုတဲ့သူကယူထားအဲသူတို့နှစ်ယောက်တင်းပြရလဲတင်းပြရမတင်းပြရလဲမတင်းပြဝေးအဲ့တော့ရလုတ်နေကြတာပဲပေါ့သူကရလဲလုတ်ဆောင်နေကြတာပဲပေါ့နော်ချင်းရဲလိုက်တာပေါ့ဘာလို့ချင်းရဲတာလဲဒါအိတော့ကြောင့်ချင်းရဲတာပေါ့သူကဟောဒီသမုဒ္ဓိကိုသူကအပြစ်တင်တာငမရလုတ်တာသူကဒါသမုဒ္ဓိဖြစ်တယ်ဖြစ်ရကိုသူကသူတနေရာမှာမွေးပြီးတော့ဟောလဲတနေရာမှာမွေးတာဖြစ်ပါရဲ့เนี่ยดูเนี่ยกูเนี่ยบางทีโลป้าวเนี่ยอ่ะครับบางทีโลป้าวเนี่ยเสียอ่ะครับอ๋อเดี๋ยวမျိုးหลุสมมุติคือว่าตัวเล็ดถับเป็นกะลาลงไล่ไปถึงตัวเล็ดไม่ยาขึ้นไปกูไม่ยาขึ้นไปคือกระเดะก็ยกเนี่ยเดียวป้าวไปคือสมมุติลงไล่ตาคือว่าเอลโลเล็ดไม่ยาลงไล่ได้ด้วยกันเลยเว้ยสีวายยาดาเนี่ยไอ้ตันตะบี้โกก็เลยช่วยมวยยาดาเนี่ยส่วนหาเนี่ยเลยเว้ยแทบี้กะลาอผิดเนี่ยละผิดละเนี่ยดูเนี่ยโปซีเยจ่าละอ๋อทุกข์ที่เนี่ยทุกข์ริเวะทุกข์ที่ติสสารเนี่ยทุกข์ริเวะเอิ่ลุสิยะทุกข์ที่ติสสารบารุสิเนาะถ้าอสิทธิ์ใต้นี่เยป้องซี้นี่แหละอาชีญาริเวะอาชีญาอาชีญาสว่าတော့กูเตียนาจ้าจ้าได้ดูเนี่ยเนเนจี้นี่แหละดูแลจ้าบ่มาบ่เนาะจ้าบ่จ๋าล่ะครับอาชีญาสว่านี่เนาะอาชีญาสว่าอาชีญาบ่าวลุคือเราสู้อาชีนี่ชีนี่ซาร่าไอ้ใบนี่โหชีนี่ป่ะบ่เนาะเออแล้วอีอฉีนี่ดิเนี่ยบ้องซับนี่ไถหมู่อ่ะอฉีหยาดีอฉีหยาเนี่ยอีอฉีสุบิแล้วรอบถัดไปคือชื่อเอาไม่ติดอยู่อ่ะเนาะดีดีอฉีหยามาก้าวดล่ะดีอฉีหยาไม่ก้าวล่ะก้าวเลยสมมุติเนาะก้าวเนี่ยอีอฉีหมอไม่ก้าวมุลุสิไม่ก้าวเนี่ยอีอฉีหมออู้เป้อไดจีเวเน่พ้องจีเวเน่ยัดท่าเลยวุฒอผิดนี่ไอ้ผิดนี่แหละอู้ก็ก้าวเนี่ยอู้ล่ะไม่ก้าวเนี่ยอู้ล่ะก็แล้วไม่พอไหนอู้ล่ะครับอ๋อพอไหนย่ะล่ะเว้ยเอลุสรอี้ชิงของตรุป้ายามาอู้อี้ชิงของย่อออกไม่จี้จ๋าไม่จี้เว้ยเนี่ยบาลุรุสรดีอจีนยาผิดเดตมุติโหตูผิดท่าခါရဲမထူကြီးအဘော်တွေဒီစောတွေဝါရောတွေဟာလူမဟုတ်ဘူးငါလည်းမဟုတ်ဘူးသူများလည်းမဟုတ်ဘူးယောက်ျားတွေလည်းမဟုတ်ဘူးယောက်ျားတဲ့ယောက်ျားတိုင်းမှလည်းသူအဘော်တွေစောဝါရောတွေရှိတယ်သူအဘော်တွေစောဝါရောတွေဟာယောက်ျားလည်းမဟုတ်ဘူးမိန်းမလည်းမဟုတ်ဘူးမိန်းမတိုင်းမိန်းမတိုင်းမှလည်းသူအဘော်တွေစောဝါရောတွေရှိတယ်စိတ်တွေရှိတယ်စိတ်တိတ်တွေရှိတယ်ရုပ်တွေရှိတယ်အဲ့ဒီစိတ်တွေစိတ်တိတ်တွေရုပ်တွေဟာမိန်းမလည်းမဟုတ်ဘူးယောက်ျားလည်းမဟုတ်ဘူးယောက်ျားမိန်းမဆိုတာအဲ့ဒါတွေနဲ့ပဲဒီဆောက်ထားတာဒီချေနေတွေနဲ့ပဲတိချောက်ထားလို့ရောရဖြစ်တာမိမဖြစ်တာဘယ်လိုဆိုဒီချေနေတွေရဲ့မရှိတဲ့ပုံဆုံးရတယ်ပေါ့သူကမြောင်ကြည့်ရမယ်ဆိုပြီးကြလားအဲ့ဒါကိုကြည့်ခိုင်းတယ်အဲ့ဒါကိုကြည့်ခိုင်းတဲ့ကြာဟောပရမသမားတွေကဒါကြည့်ကြတာပရမသမားတွေကအဲ့ဒါကြည့်တဲ့ခါကျတော့အာငါမရှိဘူးပဲသူများလည်းမရှိဘူးပဲယောက်ျားဆိုတာလည်းမရှိဘူးပဲမိမဆိုတာလည်းမရှိဘူးပဲပုဂ္ဂိုလ်တို့တတ္တဝါတို့ဆိုတာလည်းပဲတကယ်မရှိဘူးပဲပရမတ်တွေပဲဟောအဲ့လိုမျိုးလို့အတိပေါ့လေးလာခိုင်းအတိပေါ့လေးလာခိုင်းနေဆိုတာဘယ်လိုလေးလာဆိုတော့အာယူပါရအောင်လေးလာတော့ပဲခုကစ်ဒီဣဒ္ဓရေပါညာနာကြားကြရတယ်လို့ဆိုတာညာထုတ်ကြရတယ်ဘာထုတ်တာလို့ပြောတယ်အဲ့ကုဏတော်ဟာဒီဖြစ်လာလို့ရတယ်ပရမတ်တွေကိုမြင်ဖို့ရတယ်ပဲပရမတ်တွေမြင်ရဒီပရမတ်တွေကိုရှုမှရှုမှများသွားပြီဖြစ်အဲ့ပရမတ်တွေကလည်းအကြည့်အောင်ခံကြာကြာကြည့်လေตัวเป็ดปฐมรอบก็อภิเษกเป็ดมีเนี่ยนี่นอกจากอภิเษกเป็ดดาวมันก็တော့เว้ยเนี่ยอเป็ดดีจริงเนี่ยนอกจากอเป็ดดีดาวมันก็တော့เว้ยเนี่ยแต่คราวนี้ก็ทุกข์ไปได้หาดีเว้ยรู้เพียงล่ะบ่เนาะ
အဲ့လိုဆိုတဲ့အခါကျတော့ဒီပရမတ်တွေကိုမုန်းသွားကြတာ။မုန်းသွားတော့ဘယ်ရောက်လို့ဆိုတော့မမရှိတာရောက်တာ။စိတ်မကူးတတ်တော့ဘူးကွာ။စိတ်ကူးကိုမရှိတော့တဲ့စီရောက်တာ။အဲ့ဒါတကယ်တော့အာယူပါရောက်တာပါပဲဗျ။အဲ့ဒီအာယူပါရောက်တာလည်းပဲကောင်းတယ်လို့ထင်နေကြလူတွေကလေ။ဘာဖြစ်လို့ထင်လဲဆိုကျွတ်တို့လည်းထင်နေတာ။ကျွတ်တို့တရားလို့မှတ်ပြီးကြလားအထုတ်ခဲ့လို့မဟုတ်ပါဘူး။တော့ကြောင့်နေဘာမှအလုပ်ကလည်းမရှိ။အလုပ်ကလည်းမရှိတဲ့အခါကျတော့အဲ့ဒီလိုပဲတခါလဲတောကြောင်ထဲမှာငါပြောင်းမွေ့နေဖို့လိုတယ်ဟာပေါ့နော်တောကြောင်ထဲပြောင်းမွေ့နေဖို့ဆိုလို့ရှိရင်ငါစိတ်တွေဘယ်မှမသွားပါခိုက်တာငါတော့တောကြောင်နေနေပြီပဲငါစိတ်ကရွာသွားလိုက်ငါစိတ်ကမြို့သွားလိုက်အဲ့လိုဆိုရင်တော့လူကတော့တော်တဲ့နေပြီပဲစိတ်ကရွာသွားမြို့သွားဆိုရင်အမကြဘူးတောကြကြတော့စိတ်တွေကလူဆောင်သွားလို့ရှိရင်လူကြီးကပါသွားလို့ရှိရင်တော့ဘာနာမျိုးနာပြန်ရောက်သွားလိမ့်မယ်ဘာနာမျိုးနာပြန်ရောက်သွားရင်တော့ရာသူတွေတို့ရာသားတွေတို့ဆိုရလဲကိုယ်လည်းကြိုက်စီကြိုက်ပါပဲကိုယ်လည်းကြိုက်စီကြိုက်ပါပဲအေးငါတော့ဘုန်းကြီးတော့ပြမမဟုတ်တော့ဘူးဆိုပြီးတော့အဲငါတော့တော်တဲ့ကိုနေနိုင်မှာ깟မှာတော်ကြောင့်ဘုန်းကြီးပြောတယ်မှာပြောနေမှာ깟ပါဆိုပြီးတော့စိတ်ကိုထိနေတာပေါ့စိတ်ကိုရွာမသွားစေနဲ့အဲစိတ်ကိုမျိုးလည်းမသွားစေနဲ့အဲ့ဒီကနှစ်ခုမှထားရင်နှစ်ခုမှပဲနေပြီ။နှစ်ခေါက်မှထားရင်နှစ်ခေါက်မှပဲနေပြီ။မခေါက်မှပဲစိတ်ထားတယ်ဆိုရင်မခေါက်မှပဲနေပြီ။အဲ့ဒါလိုလုံရင်းကနေပြီကလား။ဒါတွေလုံးရတာလေပြင်မလိုက်တာပေါ့ဘာမှလည်းမဖြစ်ဘူးနဲ့အဲ့လိုဖြစ်တာပေါ့။အဲ့ဒါလိုဖြစ်ရင်ကနေမှနောက်ကြတယ်ဆိုတော့ကဲတော်ပါပြီ။ဒါကြီးကတော့ဖြစ်ပြင်မလိုက်တာလို့အဲ့ဒါတော့ပြင်မနာကြီးကိုခံရပြီးနောက်ပိုင်းကျတော့ကဲတော်ပြီဆိုပြီးတော်မလိုက်တော့ကဲတော်ပြီဆိုရင်မင်းပါလုပ်ချင်တယ်လို့ကိုယ့်ကိုပြန်မေးတာပေါ့မင်းပါလုပ်ချင်တယ်ဆိုအေးငါဒီလိုပဲထိုင်နေချင်ပါတယ်ပေါ့အေးချေချေဒီလိုလေးဖွေပြီးတော့ဒေချာအေးဖေးထိုင်နေရမင်းသွားတဲ့သူကောင်းနေရမယ်ပြီးတာပဲလို့အဲ့ဒီလိုလေးထိုင်နေရင်တော့စိတ်ကူးလေးတစ်ခုပေါက်တယ်စိတ်ကူးလေးတစ်ခုပေါက်လာတယ်ဆိုမင်းကစိတ်ကူးလေးဝယ်လာပြီဟာစပြီးစိတ်ကူးလေးကိုလည်းစပြီးတော့အဲ့ဒီစိတ်ကူးကလည်းပြီးသွားတဲ့ခါကျပြတ်သွားဘယ်ကစကူလေးလည်းပြတ်သွားပြီဟာလို့သူကြည်တော့တိတာမဟုတ်ဘူးနော်သူမကြည်ပဲတဲ့သူ့အတူပေါ်တဲ့ခါကျမှဒီစိတ်ကူးစားတာလည်းသိတယ်ဒီစိတ်ကူးထုံးတာလည်းသိတယ်အာရင်တော့လည်းစိတ်ကူးကူးလာခဲ့တာဆိုတော့စားတာလည်းရှိမှာပါပဲမစားပဲနဲ့တော့စိတ်ကူးပေါက်ပါမရောက်ပါဘူးပေါ့ထုံးတာလည်းရှိပါပါပေါ့အရင်ဟာမထုံးပဲနဲ့တော့နောက်စိတ်ကူးကကူးလို့မရပါဘူးပေါ့ဒါနဲ့ဒီအခုတော့စိတ်ကူးစားတာလည်းသိပြီစိတ်ကူးထုံးတာလည်းသိပြီအဲ့လိုဖြစ်နေတော့ပါအဲ့စိတ်ကူးကကူးလို့မရဘဲနဲ့ရပ်သွားတာလည်းရှိတယ်ဗျာ။အော်အရင်ကလည်းငါစိတ်ကူးရပ်ဖို့မှာပါပေါ့။အဲ့တော့ငါစိတ်ကူးရမှလည်းမသိဘူးသုံးမှလည်းမသိဘူးစာမှလည်းမသိဘူး။ဒါအားလုံးလူတွေကိုလည်းဒီလေးထားပြီးတော့တတိယ level စိုက်နေဖို့ရမယ်။သူပြောလိုက်တယ်လို့ပြောကြပါမယ်နော်။စိတ်ကူးဆိုတာကတော့တခါတည်းသူ့အလူဆက်ပြီးသွားတာမဟုတ်ပါဘူး။ level လို့ level စိတ်ကူးတိုင်းစိတ်ကူးတိုင်းဟာအဆရှိပါပဲ။စိတ်ကူးတိုင်းစိတ်ကူးတိုင်းကလည်းအဆုံးရှိပါပဲ။အဲ့ဒီစိတ်ကူးသုံးသွားပြီးနောက်စိတ်ကူးကြအာယုံနောက်ထပ်မရသေးလို့ရှင်လဲစိတ်ကူးအဲ့နေရာလည်းရှိပါပဲ။ဒီတော့ရှိပေမဲ့မသိဘူး။ငါအခုသိသွားပြီ။သိသွားပြီဟာလို့ပြောရခင်ဗျာ။စိတ်ကူးမရှိပဲနေတာလေကတော့ကောင်းသားပဲဟာ။ဘာဖြစ်လို့လဲစိတ်ကူးမရှိတာကိုကောင်းတယ်လို့ပြောရတာတော့ဆိုတဲ့ခါကျတော့အဲစိတ်ကူးမရှိတဲ့အတွက်စိတ်ကရွာလည်းမသွားဘူးမြို့လည်းမသွားဘူး။အော်မြို့လည်းမသွားဘူးရွာလည်းမသွားဘူးငါတော်တဲ့နေနေဆိုဟောသူလည်းတော်တဲ့နေနေရပေါ့။အော်ဒီဟာလို့ဒါဆိုငါတော်ကြောင့်ဘုန်းကြီးအဖြစ်နဲ့နေဖို့ရအတွက်တရားရှာတယ်လို့ဆိုပြီးတော့ငါဟိုလုပ်ဒီလုပ်ဒီလုပ်နေတာဟာကြီးရ။ဒီဟာပဲဟာအဲ့မှာရပ်သွားတော့အဲ့အတော်ကောင်းသွားတာဗျ။အတော်ကောင်းသွားဆိုတာဒါပထမတော်ကြောင့်နေတဲ့ပထမတဝါအတွင်းထဲမှာအဲ့ဒါဖြစ်သွားတာဆိုတော့နောက်တော်ဝါးနောက်တော်ဝါးမှာဆိုရင်တော့အဲ့ဒီဘာမှမရှိတာကိုသိတဲ့အသည့်ကိုကူးလိုက်လို့ရှိရင်နောက်ရက်တွေတော်တော်များများအထိကဲကြီးတီဟိုသွားတီသွားစိတ်တွေမသွားတော့အဲအဲ့လိုနေရင်ကနေပြီးတော့တိုးလာဘယ်လိုတိုးလာလဲဆိုတဲ့အခါကျတော့အဲလိုငါစိတ်ကူးတာလည်းဘာမှမရှိတာမဟုတ်ဘူးတကယ်တော့ဒီအစိတ်ပိုင်းနေရာလည်းပဲဘာမှမရှိတဲ့ဟာတွေပဲနဲ့အဖြစ်အထိရောက်လာတဲ့ကဝိဘက်ရောက်လာတာလို့ပြောကြတယ်เนาะအဲ့တော့သူလိုတာတော့ဖြင့်ဒါအိုက်ပါကိုရောက်ပါ
အိုက်ပါပွားတယ်လို့လည်းပွားတာမဟုတ်ဘူး။ဒီပါပွားတယ်ဆိုပြီးပွားတာလည်းမဟုတ်ဘူး။ဒီပါပွားနေတော့တော့ဒီပါပဲနေခံနေတာပါပဲ။ဒီပါစီတောင်းမရောက်ခဲ့ဒါမှနေခဲ့ပါပဲနေတာပေါ့နော်။ကလေးကလေးရှိတယ်ဆိုငါထွက်နေတာ။ငါလေဝင်နေတာ။ဟောဒါဆိုတော့ဒါမှလို့သိနေတာလို့ပြောကြပါဘူးနော်။အဲဒါမှလို့မသိအောင်တည်းဒီပါပွားပါပဲနဲ့လေ။ဒီပါလည်းပဲဒီပါပေါ်မှာရက်ဒီဝင်တော့တော့ဖြစ်နေ။အဲ့ဒီပါရောက်ဖို့သာဝေးရောဘာလို့မလုပ်တဲ့အခါကျမှအဲ့ဒီပါရောက်သွားတဲ့အခါကျဒါလည်းတရက်လည်းမဟုတ်၊တစ်လလည်းမဟုတ်ကြားလာတဲ့အခါကျတော့အဲ့လိုငြိမ့်သွားတယ်။ဘယ်လိုငြိမ့်သွားလဲဆိုတော့ငကူတော့ကြောက်တတ်တာတွေကလည်းကြောက်လို့မရတော့ဘူး။ငကူတော့မမောတတ်တာတွေကလည်းမမောလို့မရတော့ဘူး။အော်ဒါဆိုရင်ငါကြောက်တတ်တာနဲ့မမောတတ်တာကြောက်ငါကြောက်ဆုံး။ဒါလို့ဆိုရင်တော့ငါတရားရတာနေမှာပါနဲ့။ဟုတ်ပုဂ္ဂိုလ်ကိုတွေ့ရတယ်ဗျာ။ဘာလို့တရားရတာနေမှာပါလို့ဆိုရင်တော့ပြောနေတော့တော့တဲ့သူကြောက်တဲ့ပြောနေတော့ပြောနေတော့ဒါတရားရတာပဲဟာလို့ငြိမ်းချမ်းနဲ့ငြိမ်းချမ်းနဲ့ဆိုတော့ဘုရားလက်ထက်ကပုဂ္ဂိုလ်ကြီးငြိမ်းချမ်းနဲ့ဆိုတော့လည်းငါလို့နေပါပါပဲ။ဟောဒီလိုထင်တော့ရတော့ဆိုလိုတာကတော့ဒီအာမမရှိတာကိုရောက်တာဟာနိဗ္ဗာန်ရောက်တာလို့ထင်ကြမြင်ဖြစ်တယ်လို့ဒါပြောတာနော်။ယူကတော့အဲ့ဒီဟာကြီးကိုနိဗ္ဗာန်ရောက်တယ်လို့တော့မထင်ပါဘူး။နိဗ္ဗာန်ရောက်တယ်လို့မထင်ပေမဲ့အာမမရှိတာကိုပြီးနေနေတဲ့အနေအထားဟာငြိမ်းချမ်းတာကြီးလို့ထင်တယ်။ဘာဖြစ်လို့ငြိမ်းချမ်းတာလို့ဆိုရွာမသွားဘူးလေ။မြို့လည်းမသွားဘူးလေ။ဘယ်အရုံမှမကူတော့မယူတာဆိုတဲ့အခါကျသူငြိမ်းချမ်းနေတာပေါ့နော်။အော်အဲ့ဒါကြီးကိုငြိမ်းချမ်းနေတယ်လို့ပြန်ငြိမ်းချမ်းနေရင်တရားရတာပေါ့။တရားရတယ်လို့ငါ့ကိုငါထင်အောင်မလဲ။ငါဘာတရားကိုအားထုတ်လို့လဲလို့သမီးကငါလည်းဘာတရားအတရားမှာအမှတ်တော်ပဲနဲ့တရားလည်းရလို့ဖြစ်ပါမလားပေါ့။ဥပါဒုဘယ်ခုကဘာပတ်သက်နေထဲသိရှိတယ်သိ20ရှိတယ်ဆိုရင်ဒီပဲဆက်ဘာလို့ရရရတော့ဘာလို့လို့ရတာတော့ပဲဆက်လာရလမ်းကိုကြားထားတယ်ပဲဆက်နေတော့ရှိနေပါရဲ့ဒီပဲဆက်ဘာလို့လို့ရတာလို့မသိဘူးလို့ဆိုချင်တယ်ပြောနိုင်ဘူးလို့ဆိုတော့ဒီပဲဆက်နေကပဲဆက်မဲတွေငွေမဲတွေပြောပါပါတော့ကောက်ရတာလားသူ့မို့သူများရဲ့အိမ်ထောက်ထဲကနေနိုင်လို့ရတာလား။ဒါဆိုရင်တော့ငွေပဲဖြစ်မှာပေါ့နော်။အဲငွေပဲဖြစ်လို့ရှိရင်ငွေပဲကတော့ကြာဘူး။အခုလည်းငါတရားရတယ်လို့သာထင်တာ။ငါတရားလုပ်တာလည်းမရှိပဲနဲ့ဆိုတဲ့ကော။ငါလည်းတရားမကြီးပဲပေါ့။အဲ့တော့အဲ့လိုမျိုးလို့ဆိုရင်လည်းတရားရတာတော့မဟုတ်ဘူးပေါ့။အဲမဟုတ်ဘူးလို့ဆိုတာလည်းဒါတော့ကောင်းနေတာမှမရှိဘူးဆိုတော့ငါတရားရတာပေါ့။ແຕ່ດລຸຊີ້ດລောက်ດຽວຢາດາລຸຖິມຸຊີ້ເນດະກາວ່າຊິມີແຕ່ຍິດຕາດີຍິດຕາດີອະຍາດີເອີ້ຍິດຕາດີຕ້ວາດີຫັ້ນລະໂຕລະດຽວລະຢາຈະມາເບາະໂຕຢາແດດຽວໄລນາໄລນາຖောက်ແຂ່ງເປປູກູດລຸນະເບອ້າຍໂຕຈາວົນລຽນໄດ້ບໍ່ມັນລີ້ດີຖ້າລະເອລວຍຕາມິວຍາດີແລະຍောက်ຍາມູດີແລະຍောက်ບໍ່ນະຍາກຸນາມິວຍາດີດີແລະຍောက်ເອີ້ດລຸເບချောက်ပြီးခင်ဗျာတို့တွေရဲ့ရရှိတဲ့တရားဆိုတာဘယ်လိုဟာလဲဗျာလို့ပြောလို့ပြင်းပြတာပေါ့နော်ပြင်းပြတော့တို့ကလည်းပြောကြပါလေတို့တရားရတာကိုပြောကြတဲ့အခါကျတော့အာဒီလိုလိုပါပဲလို့တယောက်တည်းတယောက်ပူလာခွဲနေကြတာမတူတာမတူတာဆိုတော့ဒါတော့တရားရတာမဟုတ်ဘူးတို့တရားရတာမဟုတ်ဘူးပါလို့နားရတာလည်းတရားရတာမဟုတ်ဘူးပါလို့အဲအဲ့ဒါမြင်သားတယ်ဗျာနားရတာလည်းတရားရတာမဟုတ်ဘူးပါအားရတာဘာရတာတို့လို့ပြီလားဆိုတည်ဘူးလားကဲသူတို့ရတာရောဒါပြည့်ရရတာမဟုတ်ဘူးလို့မင်းကပြောနိုင်ပြီဆိုရင်သူတို့ရတာတရားရတာမဟုတ်ဘူးဘာရတာလို့မင်းသိလားဘာလည်းမပြောနိုင်ဘူးညာဟာလို့ရရတာမဟုတ်ဘူးလို့တော့တည်ပြီးဒီကလားဘာရတာလို့မသိရင်တော့မကြိုက်ဘူးညာသူတို့ရတာမသိတာတော့ထားပါတော့လို့ကိုရတာမဟုတ်လို့ပြီးဖို့မလိုဘူးမဲ့ကိုရတာတော့သိရလိမ့်ကိုရတာတော့ဘာရတာလို့မသိဘူးလို့ဆိုရတော့ဒါမကြိုက်ဘူး။ကိုရတာကိုပြန်ပြီးတော့ဆက်ကြည့်ရမယ်ဆိုတော့ထပ်ထပ်ဒါကိုတော့ကြောက်ကိုပြန်လာပြီးဆက်ကြည့်တာပေါ့နော်။ဆက်ကြည့်တဲ့အခါကျမှ"ဩငါတိဘာတိတို့ငါတိတာဘာမရှိတာကိုတိတာ။ဘာမရှိတာကိုတိတာဆိုဘာမရှိတာဟာတိရပါလား"။"အေးဘာမရှိတာဟာတိရမဟုတ်ဘူးလို့ထင်မိမယ်လို့လည်းပဲ"တိတာကတော့ဘာမရှိတာကိုတိတာ"တကယ်ကတိတောင်းနေပြီ
တောင်နေပြီလို့ဆိုရင်တော့ဒါသူစဉ်တည်တယ်ဆိုတာစိတ်ပဲစိတ်ဆိုတာအာယုရှိမှဖြစ်တာအာယုမရှိဘဲနဲ့တည်ရာဟိုအာယုမှာပေါ့နော်တည်ရာအာယုမရှိဘဲနဲ့စိတ်ကဖြစ်လို့မရဘူးစိတ်ကငါဒီမှာဘာမရှိတာကိုတည်နေတယ်ဆိုရင်ဘာမရှိတာအာယုမဲလို့အဲ့ဒါဘာအာယုလဲလို့ဆိုတဲ့အခါကျတော့ဩဘာမရှိတာရဲ့နာမည်ကအာကာသပဲလို့ဒီလိုဆိုတော့ငါတည်တာကအာကာသတည်နေတာပေါ့ဟုတ်တယ်လို့ငါအာကာသတည်အဲ့လိုအာဂါဒတိရင်ကနေပါ။ဩဒါဆိုရင်တော့အာဂါဒတိရဲ့စိတ်ဖြစ်နေတယ်ဆိုအဲ့ဒီစိတ်ရဲ့နာမည်ဘယ်လိုလဲ။အာဂါဒတိဆိုင်ရနာစိတ်ပေါ့။ဒါအိပါစိတ်ပေါ့။ဩအဲ့အာဂါဒတိဆိုင်နာစိတ်ကလဘုဒ္ဓစိတ်ပေါ့။ဘာလို့အိပါစိတ်လဲလို့။ဩကျုပ်ကတော့အဲ့လိုဖြည့်ထွက်သွားတာဗျာ။ဘယ်လိုဖြည့်အဖြည့်ထွက်တဲ့အခါကျတော့ဒီအိပါစိတ်ကိုငယ်တို့ဘာလို့ကြိုက်တာမလို့။ဘာလို့ဆိုတော့တို့ကဒါအရိယာဖြစ်ဖို့ရအတွက်ပဲဟောကြားထားခဲ့တဲ့ဘုရားရဲ့နောက်လိုက်တွေပဲအဲ့လိုဆိုတော့လည်းပဲဒီအိပါစိတ်ကိုသူပွားမှာမဟုတ်ဘူးလို့သိတာပေါ့ပွားမှာမဟုတ်ဘူးလို့သိပေမဲ့ဒီအိပါစိတ်ကိုပွားတဲ့အတွက်ကတော့အမေကလည်းတိုးတက်လာတယ်ဘယ်လိုတိုးတက်တယ်လို့ပွားတာလည်းမဟုတ်ဘူးနော်ပွားတယ်ဆိုတာအထုတ်နေတာကိုပွားတယ်လို့ပြောတာပေါ့နော်ပွားတာလည်းမဟုတ်ဘဲနဲ့တဖြည်းတဖြည်းနောက်တည့်ရကြတာတမျိုးတည်နောက်တည့်ရကြတမျိုးတည်နဲ့အတိတွေအတိတည်တည်တည်လားဥပါရုပဲ။ဟောကျွတ်တို့သောက္ခသွားတယ်တော့ကြောင့်။သောက္ခသွားလမ်းမှာရာထွန်းနေတာကြီးလည်းတွေ့ပါတယ်။ညည့်ရိတ်နေတာကြီးလည်းတွေ့ပါတယ်။တော့သူရက်တွေသာဆွဲကြ။ညည့်ရိတ်တာလည်းကလေးတွေကတိပါတယ်။ရာထွန်းတာလည်းကလေးတွေကတိပါတယ်။ဒါပေမဲ့လို့မျက်စိထဲမှာမြင်သွားတာကရာထွန်းတာမထီးလို့ကြီးတယ်။ဒီမြင်ကြီးကိုဟောကြောင့်နေလျှောက်ချစ်နေတာလည်းရှိတာပဲ။ဟောအဲ့လိုမြင်သွားတယ်အဲ့တော့ဒါပြောလို့ရှိရင်တော့အမြင်ပြောင်းပြောင်းသွားတာအကြောင်းပြောပါရစေနော်မြိတ်တာလည်းဒီတိုင်းပဲမြက်တေဟာတကယ်ကြတော့အမိုက်တိုက်တယ်ပဲဓာယုရိတ်ပြီးတော့များအိမ်ကိုတခါတည်းခေါင်းပေါ်တင်ပြီးအဲရွက်သွားနေရတယ်လို့ဆိုတော့ဗာဒိပဲရှိတယ်ဘယ်လိုတွေမေးတယ်လားအဲအဲ့ဒီလိုတွေမကဘဲနဲ့အဲမင်းကရောတပည့်ကြီးလွယ်ပြီးရွာထဲသွားနေတယ်မင်းကဗာဒိပဲရှိတယ်ဆိုလိုတာကတော့ပုဂ္ဂိုလ်ပြောက်တာလေးရနေပြီးတော့ကိုယ်ဘာမှအဓိပ္ပာယ်မရှိတဲ့ဒီကိုရောက်တာအကြောင်းကိုပြောတာတော့အဲ့ကြရတဲ့ကြာအာငါလည်းဘာအဓိပ္ပာယ်မရှိဘူးသူဆက်မတွေးဘူးဘာမှအဓိပ္ပာယ်မရှိဘူးသူသတ္တဝါခံလို့ရပါမဟုတ်ဘူးအပြန်လာမလားမသိဘူးဒါအာမဖြစ်ဘူးလို့ဒါတရားနေရထားဥပါဆိုပြီးတော့ရရထားဒါတွေကတော့ကြတော့တိသွားတာဩဒီလိုတိရတယ်ဝိဘက်တွေပဲဒီပဝိဘက်အိုက်ပဝိဘက်တွေဩကံနေရဝိဘက်တွေရတိလာတယ်ကံနေရဝိဘက်တွေရတိလာတယ်ဒီဝိဘက်ကအဖြစ်ခွင့်ရှိလားအဒီဝိဘက်ကအမေကတာစိတ်ပဲမေကတာဝိဘက်စိတ်ပဲမေကောဝိဘက်ဆိုတာဟာဇမားရီမမဖြစ်တာလူမမဖြစ်ဘူးငါလူပဲလူမေရနေမွေးထားခါတာလူပဲလို့ဆိုတဲ့အခါကျတော့ငါပါဒီဝိဘက်စိတ်ဖြစ်လို့မရဘူးဒါလို့ပြေငါဖြစ်တဲ့ဒီအိုက်ဘဝိဘက်ကမဟုတ်တဲ့ဟာလားဟာဟုတ်တာပါအတေချာဟုတ်တာအသေးချာဆိုလို့ရှိရင်ငါဖြစ်တာလေအသေးချာရလို့ငါမှမဖြစ်တော့ဘူးပြမမမဖြစ်ရမယ်လို့ဆိုတာလေမှားနေတယ်လို့ဒီလိုဆိုရင်ပြမမမဖြစ်တဲ့ဟာလို့ရေးထားတဲ့စာကိုဖယ်ရှားပြစ်မလားဖယ်ရှားပြစ်မလားဆိုရင်လေစာဆိုတာလေဖယ်ရှားပြစ်ဖို့ရမကောင်းဘူးဟာမကောင်းဘူးဆိုရင်ဘယ်နဲ့လုပ်မလဲဒီလိုဆိုရင်တော့ပြမမမဖြစ်တယ်ဆိုတာရင်ငါမှဖြစ်တယ်ဆိုတာရင်ပြမမမဖြစ်တယ်လို့ပြောတာကစာပြောတာငါဘာမှဒီအိုက်ပါဘဘက်ကဖြစ်နေတယ်လို့ဆိုတာငါကိုယ်တိုင်သိတာဒါလို့ဆိုရင်ဒီနှစ်ခုကိုပဲဖြတ်လို့လည်းပဲတစ်ခုကိုတစ်ခုပဲဖြတ်လို့လည်းမကောင်းဘူးဆိုတော့ငါကပြင်မာလှုပ်လိုက်ပေါ့ဟောဒါလို့ဖြစ်လာတယ်ဗျာအော်ငါပြင်မာလှုပ်လိုက်ပေါ့ဆိုတာငါပြင်မာလှုပ်လို့ဖြစ်မလားဟာလို့ငါအမေကမွေးထားတယ်လူကမွေးထားတယ်သူသားပေါ့ကလို့တည်တာကိုကိုယ်ကမွေးထားတဲ့သူကခွေးသားနွားမွေးထားတဲ့သူကနွားသားသူကမွေးထားတဲ့လူလူသားလို့သူတို့လည်းပဲရှေးခါကဒီလိုတည်တာဗျာနော်အဲနောက်ကျမှတည်သွားတာတော့ဩဒီစိတ်ဖြစ်ရင်ဒီသူဖြစ်တာကိုခုနအိုက်ပါစိတ်ဖြစ်ပြီဆိုအိုက်ပါဖြစ်မှာဖြစ်သွားတာတကယ်လို့မှအပယ်စိတ်ဖြစ်တယ်ခွေးစိတ်ဝေးလို့ရှိရင်ခွေးစိတ်ဖြစ်သွားရင်ဒီဒီသူခွေးဖြစ်သွားတာလူကြီးအရှင်လက်လက်ကခွေးဖြစ်တာနော်တကယ်တော့အော်ခွေးတို့လူတို့
那都做的好的呀。你也是人要批场，然后就说，他地段了嘛，地段来说，他家嘞，这些都为那偏南边的地段里面，没有地有水呢。大半路掉下也不挡，路也得慢慢平。路基来来看见嘛，最近咱都马路方面比人家到了，人家来到了哟，也得慢慢平吧。那个大半路掉没有修，为啥那么平？手机来来看见吧，讲完了是吧？为啥嘞？好，老人对比为啥一个？都为啥偏掉的？哦，为啥是哪里路？也他妈是哪里路啊？路的沟通地下来路，也到这路，也他妈的，为啥你的路？为啥你有地下来路？那把路地下都天下路地下，天下来是哪把路？天下来是哪把里路是咋的挖路口？咋的挖？咋的挖？是天下来。如果你比如赔你个啥那个钱呢？你都有了些五票票来五票六地了，赔啥一六个地了？哦，也到达了呗，哎，来五里啊，也到得水了呗。啊，五里拉皮六票，也他妈一拉皮的，六票人哦。里里来地的，里里来地的，阿六地啊，还包呢。哎呦，哦，旁边路还六票六地啊，钱呢？那都还挺吓你啊，有条个来带赔啥呢？啊，来带他妈的。路面哪包呢？我才刚那那边水呢，才刚下雨哦，路面面那边，阿毛那边水呢，刚下雨路面面啊，都那边我就转那边啊，地道，都个路呗地道哦，路个路，它它地道哎，那他妈一片大路，那他妈一片大路，哦，那才刚他妈一片大路啥呀？都个路个那片大哎，你看到才刚他妈一片大路。都不发飙了，他妈不飙嘛？那他妈一批在这了，都不发飙出来说，他妈不飙嘛？他妈不飙为什么？天下的啊，都那他妈一批那边天下的啊，那他妈一批那边天下的啊，我的路子咯，哎，路那他妈一批的啊，那他妈一批的啊，都一路个天下了。哦，天下了，我把你路路来，那他妈路，那他妈路啊，路路路，批完你的天下钱。那多啊，就是说那多啊，路哎，然后呢，啊，路啊，那边啊，搞不了那小三那边谁呢？那他妈皮皮，啊，对面毕竟有他的小口那边的口皮皮，啊，那多啊，皮蛋哦，那口啊，那皮蛋皮蛋不会呢，皮蛋的皮蛋不孬，哎，路他他妈那边，皮蛋皮蛋不会呢，皮蛋的皮蛋不孬，哎呦，哦，天下了，那多啊，如果那边哎，那地瓜来看见了，哦，俺皮蛋。不，别马路地段了嘛，喏，别马路地段了，好，别马路了，还有把别马路，你自己那么保护的呀？哪来么保护的呢？靠你家里土里那么保护的？嗯，就是喏，俺都话了，别自己呀，把你家里保护够不？别马路的干嘛？你那看的我喏，哎，啊，就是别自己把老别马路给弄了，哎，这个别马路，别自己个把呀嘛吧。都秋天来了，地下了；秋天来了，地下了；八五路地下了，我跟你说，八也皮马出来也得卖不起去了啊！皮马出来得洗了，得卖了。啊，皮马来得洗吧，得洗我了，路路外手下的那里都对你了呗。得洗出去了，得洗的多啊，路外得洗屁屁，包间的这才洗啊。保险的财产险是保险名字啊，很多年，保险加的呀，咱弄的钱都拿回来加的，保险对的呀，这库存起来多了对呀。哎呦，你有没有露面呢？加了对呀，把露露过来对。地主拿包我买了，地主拿垮买了路，为啥他敷衍对？都把面地出来扒了，我操！哎，露没有露包买了垮买了，把露露了，如果。包年花钱啊片，这不一样啊片，这边你着急吧啦呀？这边你要去压的你也嘛包你嘞？哎，包你嘞这边我你要去没压的你也嘛咋去他急吧啦？你这边地段嘛那边喏，这边你要离嘞到达那边喏，离压的你也嘛他急，这边你要都批准的嘛不？离楼啊没压的你也嘛他急，这边地段嘛那边喏，这边啊。
ဒီယောက်ကြီးလည်းအတုချတယ်လေလည်းအတုချတယ်ရေလည်းအတုချတယ်ယောသာလည်းအတုချတယ်ဗျနော်ဟောဒီလိုဆိုတော့တစ်ပင်နေတောင်မှတရားသူစားမယ်ဟာလားမစားမယ်ဟာလားဒါတော့မယ်ဟာလားမတော့မယ်ဟာလားသူသိတာပေါ့နော်အဲ့တော့မြန်မာဆိုတဲ့သူကတော့သက်ရှိတတ်တော်ဆိုရှင်သူလည်းပဲဒါတွေကခွဲခြားတတ်တဲ့ဒီပဒါရလို့ခေါ်တယ်မျက်စိကိုနားလို့ပါရပါပဲပေါ့ကဲပါရပါပဲလို့ဆိုတော့သူမပါဘူးလို့ပြောတဲ့စကားပြက်ခဲ့ဆိုဘယ်လိုလုပ်ဖြတ်မလဲဩချွတ်တဲ့ပဲဆိုတာအမှန်တော့မမြင်ဘူးသူလိုအပ်တာဟုတ်ကဲ့လားမဟုတ်ဘူးလားဆိုတော့မသိဘူးသူမြင်တော့မြင်တယ်ကြားလဲကြားတယ်ဟောထားကိုပြောတာကိုငါလည်းပဲအဲ့လိုကတော့ချွတ်တယ်ပါရဲ့လို့ဒီလိုဆိုငါလည်းပဲဒီမြန်မာဖြစ်ပါရဲ့လို့သူတော့ကိုယ့်ကိုယ်ကိုမြန်မာဖြစ်တယ်လို့သိသွားတာဗျာနော်အသိသွားတဲ့အခါကျမှဘာလို့တော့ဆိုတော့အားလို့ငါမြန်မာဖြစ်ပြီလို့ဆိုလို့ရှိရဲ့အထက်မြန်မာတွေကိုငါမမြင်နိုင်ဘူးအောက်မြန်မာများငါမြင်နေရလို့ကြည့်တဲ့အခါကျတော့အဲယူပါကိုအားထုတ်နေတဲ့သူယူပါပြမဖြစ်ကာမအကောင်းစားတွေကိုအထုတ်နေတဲ့သူတွေကာမဒေဝါတွေဖြစ်အကာမမကောင်းတဲ့အောင်အပြည့်အစည်တွေကိုအထုတ်နေတဲ့သူတော့ကာမအပေမုံဖြစ်ဟောဒီလိုတွေခါ30တော့ကိုတိလာတယ်နော်အဲ့လိုတိလာရာကနေပြီးတော့ဟောဘာဖြစ်လာလို့ဆိုတော့အာဒီ30တဘုံတော့ငါကတိထတ်သူဖြစ်သွားပြီဆိုတော့ငါချာလည်းမတိဘူးငါတရင်သုံးခေါ်ရလည်းမတိဘူးအဲ့တော့ငါဒီတိုင်းတိုင်းတော့ကြောင့်နဲ့မှာတယောက်တည်းနေနေကိုမကောင်းတော့ဘူးပေါ့အဲ့လိုဆိုဘယ်လိုလုပ်ရတော့ဘူးအရိယာတရားပဲငါရအောင်ရှာဖို့ကောင်းပြီအရိယာတရားကိုရအောင်ရှာနိုင်တဲ့အရင်ချင်းငါမှာရှိပြီပေါ့ဘာလို့လဲဆိုတော့ဒီအကောက်ပလောက်နေရဲ့လက်တွေဖြစ်နေတဲ့ဖြစ်ရကိုမြင်တာဟုတ်လို့အဲဘယ်သူမှလက်တွေအကောက်ပလောက်နေကိုမမြင်ကြဘူးเนาะတတ္တဝါဆိုတာကျုပ်တို့ဘုရားကိုတော့တတ္တဝါလို့ပြောတာเนาะဘုရားကတတ္တဝါမဟုတ်ဘူးဘာဖြစ်လို့လဲလို့ဆိုလို့ရှိရင်တတ္တဝါဖြစ်တာကံကြောင့်ဖြစ်တာ။တရားအဲ့ဒီကံนี่အကုန်လုံးကိုကြောက်ချုပ်ပြီးသွားပြီ။ယန္တာတွေလည်းပဲတတ္တဝါမဟုတ်ဘူး။ဟုတ်လို့ဆိုတော့အဲ့ဒီယန္တာတွေကလည်းအဲ့ဒီကံนี่ကိုအကုန်လုံးကိုသွားနေပယ်ဖြတ်ပြီးသွားပြီ။အဲ့လိုဆိုတဲ့အခါကျတော့ကာမမရှိတော့ဘူးဆိုရင်တတ္တဝါမရှိတော့ဘူး။တတ္တဝါမဟုတ်တော့ဘူး။ဒါပဲလို့လို့တတ္တဝါကိုမသိကြတဲ့အခါကျတော့တရားလည်းတတ္တဝါပဲ။အဲ့လိုပဲယန္တာတွေလည်းတတ္တဝါပဲ။ဥဒိနွားတွေလည်းတတ္တဝါပဲ။အကုန်လုံးကတက်ရှိမှန်သမျှကိုသူတို့တတ္တဝါလို့လို့တော့သူတို့တက်ရှိနေအသက်ရှိတာတဲ့ဒါပဲနဲ့အဲအရင်ချင်းနေရှိရှိသူတို့တတ္တဝါနဲ့တတ္တဝါမဟုတ်တာလို့သူတို့ခွဲတတ်ကြဘူးခွဲတတ်တဲ့ပဲတတ္တဝါကိုမသိကြဘူးလို့သူပြောရပါပေါ့နော်ခုနကပြောသလိုသိတဲ့ခါကျသူလှုပ်တာကခွေးလိုလှုပ်ပြီးသေးခွေးပြစ်ပါပေါ့ငါလိုလှုပ်ပြီးသေးနွားပြစ်ပါပေါ့ဟုတ်ကဲ့နော်တကိုးလိုလှုပ်ပြီးသေးတကိုးပြစ်ပါပေါ့ဓမြလိုလှုပ်ပြီးသေးဓမြပြစ်ပါပေါ့လိန်နဲ့သူလှုပ်လို့ချင်းလဲလူလိန်ဖြစ်မှာပေါ့တော့လိန်ပါရဲ့နဲ့လူလိန်မဖြစ်တာတော့သူပြပြစီတွေခိုးอยู่ပါလေတဲ့ခိုးမဖြစ်တာတော့ရှိပါဦးဗျာတော့ဩအဲ့လိုဆိုတဲ့ခါကျတော့သူလှုပ်တာတိုင်းသူဖြစ်တာလို့ဆိုတော့သူတို့တိကျကြတာပေါ့ဒါတတ်တော့ပဲအဲ့ဒါတွေအကုန်လုံးလှုပ်တဲ့ဟာတွေဖြစ်တယ်ခိုးတာလည်းသူမလှုပ်တော့ဘူးတတ်တာလည်းမလှုပ်တော့ဘူးလိန်တာလည်းမလှုပ်တော့ဘူးဆိုက်ရွယ်ကံတွေကိုကံတွေအကုန်လုံးကိုဒီဘကံလည်းမလှုပ်တော့ဘူးအဲ့ဒီဘကံလည်းမလှုပ်တော့ဘူးအာကာမမမလုတော့ဘူးလို့ဆိုတဲ့ခါကျတော့သတ္တဝါကိုမဖြစ်တော့အဲရဟတာပုဂ္ဂိုလ်ကအဲ့ဒီကနေအကုန်လုံးကိုမလုတော့လို့ဘူးလို့ညှိချနေတဲ့သူ။ညာလည်းအဲ့ဒါပဲ။ညာလည်းသတ္တဝါမဟုတ်တော့ဘူး။ရဟတာလည်းသတ္တဝါမဟုတ်တော့ဘူး။ဒါလို့ဆိုပြောရင်အာငါဒီသတ္တဝါကိုသိပြီလို့ဆိုရင်တော့ညာရဟတာဖြစ်ဖို့အတွက်ကအရိယတရားကိုအားထုတ်ရတယ်။အရိယတရားဘယ်သူဟောတော့ဘယ်သူဟောတာမှမတွေ့ရဘူး။ကဲဒါလို့ဆိုရင်အရိယတရားဘယ်သူဟောတာမှမတွေ့ရဘူးဆိုရင်အရိယတရားကိုလည်းမင်းကလူချင်းနေတယ်ဆိုတော့ဘယ်နဲ့လုံးမတော့ဘူးအရိယတရားဟောသူဒီဘယ်ချင်းတာအောင်လဲအရိယတရားဟောသူကလက်ငင်းမှာတယောက်ပါမရှိဘူးဘုန်းကြီးလည်းတပါးပါမရှိဘူးအဲ့လိုမရှိဘူးဆိုရင်ဘယ်နဲ့လုံးမတော့ဘူးအရိယတရားဟောခဲ့တာဖြင့်ဘုရားပဲရှိတယ်အဲ့လိုဆိုရင်တော့ဘုရားစီသွားပါကြိုက်ပါအင်းဘုရားပရိသတ်ဗဇ္ဇနာကနေပေါ့2500လောက်ရှိတယ်ဘယ်လိုပြီဘုရားကြီးကိုပါမလဲဘုရားကဟောခဲ့တဲ့စကားတွေကိုမှတ်တမ်းမှတ်ရဖြစ်နေလို့ထားတာဟာသိပြည့်စုံခြင်းကျင်မာတာပြည့်စုံမယ်လုံးလုံးမဟုတ်တာတော့မဟုတ်ဘူးပေါ့နော်အဲလိုဖြစ်တဲ့အတွက်ဩဘုရားစာတွေကိုပါလိုက်ရင်ညာဟောတဲ့ဟာတွေကိုကြားလိုက်တယ်အဲဘုရားစာတွေကိုအရိယတရားရှာဖို့ရတယ်ဖတ်ပါလေဗျာ
အဲ့ဒါကြီးဖယင်းကနေပါအဲ့ဒါကြီးကိုပြန်လဲဆင်ကျင်ရင်ကနေပါညာရှိဘောနောက်ဘောမယူဘူးလို့ဆိုတဲ့စကားကိုသူ့မေးတဲ့သူကိုသူဒီလိုပြောတာဟုတ်ဗျာကြက်ကြက်တန်းတန်းပြောတာကြက်ကြက်တန်းတန်းပြောတာကိုကိုယ်တိုင်ဒီကနေ့ခွင့်ကြီးတွေတပါးမှမသိဘူးဗျာနော်တပါးမှမသိဘူးရှိဘောနောက်ဘောပဲသူတို့ကတော့ဒီကနေ့ယုံကြည်နေတာပဲပေါ့ဗျာရှိဘောနောက်ဘောမယုံကြည်ရင်တောင်မှပဲအဲ့ဒါဘိသာတိတိပဲဆိုရင်သူ့တို့ကထုတ်တာလည်းရှိသေးပေါ့ဗျာနော်သူတို့ကလည်းပြောတာဟုတ်ဗျာဟောဒီရှိဘောနောက်ဘောအယူကြီးရတယ်ဒီတာတာတော်တွေကထင်ရှားပြစ်မှာကြိုက်ပါလို့အဲ့လိုမျိုးလို့မြင်တော့အဲကျုပ်တို့တာတာတော်ကြီးကလည်းအဲ့ဒီချိန်တော့ဝိနည်းချရပြက်ဖွဲ့စည်းပြီးပြက်ဖွဲ့စည်းပြီးပြက်တယ်ဆိုတော့ကျုပ်တို့လည်းငြိမ့်နေရတာပေါ့နော်နောက်ကြတော့80ခုနှစ်ယောက်တဲ့ခါကျဖွဲ့စည်းစပေါ်လာ980ခုနှစ်ပေါ့နော်အဲဖွဲ့စည်းပေါ်လာတဲ့ခါကျပါကဲဒီဖွဲ့စည်းရဲ့ခေါင်းကျုပ်ကိုဖြစ်ဒီသာသနာတော်မှာဘုန်းကြီးတွေကနေပြီးရှင်းဘောနောက်ဝါမဟုတ်ရှင်းဘောနောက်ဝါမယူဘူးဒါမဟုတ်သူမဟုတ်တယ်မဟုတ်ဒါမဟုတ်သူမဟုတ်တယ်မယူဘူးအဲ့ဒါကိုဒါပြောတော့တာပေါ့နော်တကယ်လို့ရှင်းဘောနောက်ဝါတွေယူရင်ဖြစ်ဖြစ်ဒါမဟုတ်သူမဟုတ်တယ်ယူရင်ဖြစ်ဖြစ်လူတွေအသိတွေတော့လူတွေအုံနောက်တွေပေါ့နော်အသိစာအုံနောက်တွေပေါ့နော်လူတွေနားနဲ့ကြားတဲ့ဟာတွေလည်းအုံနောက်ထဲရောက်မျက်စိမျက်စိနဲ့မြင်တာတွေလည်းအုံနောက်ထဲရောက်ကိုယ်နဲ့တွေ့တာတွေလည်းအုံနောက်ထဲရောက်ဆိုတော့ဒါအတိတွေပေါ့နော်ဒီအတိတွေဟာပြောရရင်တော့ဘယုဒ္ဓကအတိတွေဖြစ်ကုန်တာပေါ့နော်အဲ့တော့မျက်စိကိုလက်မနဲ့ကော်ထုတ်လိုက်တယ်လို့ပဲရှင်းဘောနောက်ဘောလူတွေအတိပေးတာဟာလူရဲ့မျက်စိအမြင်တွေကိုလုံးဝကန့်တော့လုံးလိုက်တယ်လို့ဖြစ်တယ်လူတွေအကုန်အကုန်ပါတယ်လူတွေအကုန်တန့်ကုန်ပါတယ်လို့အဲ့ဒါတို့စီကိုတင်ပြပြီးတော့တောက်ဆိုမရပါဘူးညာအဲဆိုလိုတာကတော့ဖြင့်ရှင်းဘောနောက်ဘောအမြင်ကြီးကိုတို့ကဖြင့်အားတခါပဲသိပ္ပိုက်ထားတာ။ဘာဖြစ်လို့သူတို့သိပ္ပိုက်ထားတော့လို့ဆိုတော့သူတို့ကအပြီးတစ်ပါးကိုလက်ခံရတာ ਉਹ ။အပြီးတစ်ပါးလက်ခံတဲ့အခါကျလူကမရှိဘူး။အပြီးတစ်ပါးအမြင်နဲ့ဆိုလို့ရှိရင်လူကတကယ်တော့ပထူရာဝတ္တိသောဝါရောစိတ်တွေစိတ်တိတ်တွေရဲ့အစုအဝေးကြီးများပဲဖြစ်တယ်။တကယ်တော့လူရှိဘူးလို့သူခံရတာဆိုတော့အာလူမရှိဘူးလို့ခံယူရတဲ့လူတွေဖြစ်နေဆိုတော့အာငါလူဖြစ်တယ်ငါလူဟုတ်တယ်ဒါကြောင့်မလို့ငါလူယောက်ျားဆိုရင်လူဝိမာရခြင်းတယ်လူဝိမာဆိုရင်လည်းလူယောက်ျားရခြင်းတယ်ငါလူဖြစ်တယ်ဆိုရင်ပြည်သူဥစ္စာ level ငါအလုံးလုံးတယ်ဆိုတာပြည်သူပြည်သူရလည်းရခြင်းတယ်ဖြစ်ကြတာငါလူရှိလို့ဖြစ်တာနဲ့တို့တွေဒီလိုပတ်တာဟုတ်ဘယ်လိုဆိုလို့လဲအဲ့ဒါတွေအတွက်ကလည်းဒုက္ခတွေခံရတယ်အဲ့ဒီဒုက္ခတွေရတာဟာလူရှိလို့ရတာဆိုတော့တို့ကလူကိုခုနပြောတယ်ရုပ်နာနေတဲ့ခက်ဖြစ်ပလိုက်ကြတယ်ဒီပြောက်ကိုလူလဲပြောက်ကုန်ရောလူပြောက်ကုန်တော့ဘာဖြစ်တယ်လဲလို့ဆိုတဲ့အခါကျတော့ပရမတ်စီကိုရောက်သွားတယ်ပရမတ်စီရောက်သွားတဲ့အခါကျလူမရှိတော့ဘူးအဲလူမရှိတော့ဘူးလို့ဆိုတဲ့အခါကျတော့နောက်ဘဝလည်းမရှိတော့နောက်ဘဝလည်းမရှိတော့အခုဘဝလည်းမရှိတော့ဘူးဒါတို့ဖြစ်ကုန်ပါဗျအဲလိုဖြစ်ကုန်တဲ့အခါကျတော့အခုဘဝရောနောက်ဘဝရောနောက်ဘဝရောဘာမှမရှိတော့ဘူးလို့ဆိုလို့ရှိရင်အဲလိုရတော့မဖြစ်သေးဘူးဟာရနေပြီကလားအဲ့ဒီကံနေနဲ့ကံနေရဲ့အကျိုးတွေရောကံနေရဲ့အကြောင်းတွေရောဟောခဲ့တာရှိတယ်။အဲ့တော့သူတို့ကအဲ့ဒီတရားဟောခဲ့တဲ့ကံနေရဲ့အကြောင်းတွေနဲ့အကျိုးတွေကိုမသိတော့ဘူးလို့ဆိုတဲ့အခါကျတော့တရားမပွင့်ရင်တော့အိန္ဒိယမှာပေါ်ခဲ့တဲ့အိတုပါတာပေါ့။အိတုတွေကတော့နောက်ဘဝကတို့လုတ်ခဲ့လို့အခုဒီဘဝမှာဖြစ်တာဒီဘဝလုတ်တဲ့အတွက်ကလည်းပဲနောက်ဘဝကျရင်တို့ဖြစ်မှာအဲ့လိုမျိုးလို့ဒီလူတွေယူထားတာဆိုတော့အဲ့ဒီဟိတုအယူကြီးကိုတခါတည်းဘုရားဘာသာတွေကိုချွတ်ဆိုဖြစ်နေသိထားလိုက်တာဟုတ်ဗျာအဲ့တော့ဒီဟိတုဝါဒကြီးอ่ะတကယ်ဟိတုဝါဒမှသိရင်သားနဲ့သူဘုရားဘာသာတွေရောက်တယ်ဆိုချွတ်တို့ဘုရားဘာသာဟိတုတစ်ပိုင်းဖြစ်နေတာပေါ့နော်ဟိတုဘာသာဝင်နေတော့ချွတ်တို့အပြစ်တင်ခြင်းတင်မှာပေါ့နော်ဒါမျိုးလို့ရှင်းဝါဒဝါခံကြရအတူတူပဲဖြစ်နေအောင်ဗျာအော်အဲ့ဒါကြီးอ่ะချွတ်တို့ဘုရားဘာသာကိုပြတ်စီတာဘုရားဘာသာကိုဘယ်လို့မှမတိုးတက်စီတာလို့ပြောပါပါနော်အဲ့တော့အဲ့ဒီရှင်းဝနဝခံကြကြာတကယ်အမှားကြီးတကယ်အမှားကြီးဆိုတာကိုဘုရားကတော့သူကိုယ်တိုင်ကနေပြီးတော့အကျိတ်ပေါင်းများစွာပြောခဲ့အကျိတ်ပေါင်းများစွာဆိုတော့အလုံးနီးပါလို့တော့ပြောမလို့ပါပဲဥပမာမင်္ဂလာတုတ်ပါတော့မင်္ဂလာတုတ်ထဲမှာရှင်းဝနဝခံယူဘူးလို့ပါလားလို့ပြောဟုတ်တော့မင်္ဂလာတုတ်ထဲမှာရှင်းဘောနောက်ဘောမခံယူဘူးရှင်းဘောနောက်ဘောရှိတယ်မရှိဘူးလို့ဆိုတာမယူဘူးလို့ပါကလားလို့ဆို
ပါဘူးလို့ထင်ကျင်ကြရည်ရနော်ဟောမင်္ဂလာတုတ်ကိုကြည်လိုက်အတုနာသပါလာနာလူမိုက်ကိုမမီဝဲဝဲနဲ့နေတာဟာအိဒါမင်္ဂလာမဟုတ်ဘူးအဲ့ဒါအမြဲဆုံးမင်္ဂလာဖြစ်တယ်ဟောဒီမှာအခုခြေဘဝနဝကိုမခံယူတာယူအခုလို့တော့အခုဝမှာလည်းမင်္ဂလာဖြစ်တာမဟုတ်လားအဲ့နဝကစီမရောက်ပါဘူးနော်ပါဠိတာနိစ္စဒေဝနာပညာရှိကိုမိဝဲရင်အဲ့ဒါအိတမင်္ဂလာမဟုတ်တော့အဲ့ဒါအမြတ်ဆုံးမင်္ဂလာဖြစ်တယ်ဒါလည်းကဲရှိဝနာဝပါလို့လာတယ်နော်ပညာရှိတဲ့သူကိုမိဝဲလို့ရှိရင်အမြတ်ဆုံးမင်္ဂလာဟောအခုပဲဖြစ်တာပဲမဟုတ်လားအခုလို့အခုဖြစ်ပေါ့ဗျာနော်အဲအဲ့ဒီလိုမျိုးတွေပြောတာဖြစ်တယ်ဗျာတော့ဘေသုတ်တံဖြစ်ဖြစ်တကယ်တော့ရှိဝနာဝမပါတာကြီးတယ်ညာဟောတာနော်ဘေသုတ်တံဖြစ်ဖြစ်ရှိဝနာဝမပါပဲနဲ့အော်ဒီတော့ဝါဒဖြစ်တဲ့ပုဂ္ဂိုလ်တွေကတော့အဘိဓမ္မာတွေကိုသူတို့ကယူတာဆိုတဲ့ခါကျတော့အဘိဓမ္မာတွေယူတော့သုတ္တံကိုသူတို့ဂရုမစိုက်ဘူးသုတ္တံကိုဂရုမစိုက်တဲ့ခါကျတော့မာဆွဲထည့်လို့ဆိုတော့ဟိန္ဒူရဲ့ရှင်းဘောနောက်ဘောကိုဆွဲထည့်တော့တို့တို့ဒီဒီတော့ဝါဒကလုံးဝရှင်းဘောနောက်ဘောဝါဒဖြစ်သွားပါပဲရှင်းဘောနောက်ဘောဝါဒဖြစ်တဲ့ခါကျတော့တစ်ခုကလေးအဲ့လိုခံယူချက်ကလေးသာဖြစ်တာလားလို့မင်းလုံရက်တွေပါလောကဒေဝဖြစ်ပြီးသူကဲသူတို့အမေသေးပြီးသူဒီအမေသေးတာကိုချတဲ့အခါမှာရှင်းဘောနဘောပါတော့ပါဗျာအဲသူတို့ကလေးတယောက်မွေးပြီးဒီကလေးတယောက်မွေးတာတော့ဘယ်ဘွားလာတာလဲလို့ဆိုတာမျိုးလို့ねဟောပါတော့ပါဗျာဟောအဲ့လိုကြီးပါကုန်ရတာဗျာအဲ့လိုကြီးပါကုန်တဲ့အခါကျတော့သူတို့ဗုဒ္ဓဘာသာကြီးတစ်ခုလုံးကတော့ဟောအကံဗုဒ္ဓဘာသာကြီးဖြစ်နေတယ်အကံဗုဒ္ဓဘာသာကြီးဖြစ်နေဆိုတော့ငါညံ့နေတာဟာနောက်ဘဝတော့ကွာညံ့နေညံ့တာနေမှာအခုငါကနေပြီးတော့မဟုတ်တရားတွေဖြစ်နေတယ်ဆိုရင်တော့လေနောက်ဘဝကျငါမဟုတ်တရားကလည်းဖြစ်အောင်ပါအဲ့ဒီလိုတွေပဲတည်နေပြီလို့ဆိုတော့သူတို့မတည်တာကြီးကိုတည်နေတော့သူတို့အုံနောက်ထဲကတည်တယ်အတည်ဟာသူတို့အုံနောက်ထဲကဆော်ဝဲပေါ့ဗျာနော်သူတို့အုံနောက်ထဲကတည်တယ်အတည်ဟာမရှိတာကြီးတည်တာမရှိတာကြီးတည်ပြီဆိုရင်တကယ်အလုပ်ဖြစ်တာရှိတာတွေပဲအလုပ်ဖြစ်မှာနော်တစ်ခုနဲ့နှစ်ခုပေါင်းပါသုံးခုဖြစ်မှာမဟုတ်လားတခုလည်းမရှိပဲနဲ့နှစ်ခုလည်းမရှိပဲနဲ့ဒါနဲ့တခုနဲ့နှစ်ခုပါဟုတ်နဲ့သုံးခုอ่ะဖြစ်ပါမလားဗျာမဖြစ်ဘူးဗျာဟောအဲ့လိုဖြစ်နေတော့အဲ့တော့ကျိုးတော်ဘုရားဘာသာတွေอ่ะတကယ်ဖြစ်တာကိုလုံနိုင်အားမရှိတော့ပဲနဲ့မဖြစ်တာတွေဟိုဘက်ကျိုးတော်လုံပြီးရရှိနေတဲ့ခါကျအကုန်လုံးလူတွေကလူအားတွေဖြစ်အင်္ဂလိပ်ကနေပြီးတော့ဗမာရှင်ဘီကိုလာသိမ့်တယ်လာသိမ့်တော့သူတို့ကအုပ်ချုပ်တဲ့ခါကျတော့သူတို့အလုပ်တွေဘာတွေကိုခိုင်းတဲ့ဆံမှာလုတ်တက်တဲ့အနေထားရောက်အောင်ဆိုပြီးအကြောင်းလေးတွေပါလေးဖွင့်ပေးတာပေါ့နော်ဖွင့်ပေးသူတို့လာလို့သာတော်ဝီလေးတော့တယ်လို့ပြောရမလို့ပဲဗျာနော်တို့ဘုံရင်ကျွတ်သွားပြန်ဘာဘက်ကိုသိသိမှာမဟုတ်ဘူးလို့ဒီလိုပြောပါဗျာနော်ဘာဘက်ကိုသိသိမှာမဟုတ်ဘူးအခုတော့ဒီကျောင်းစာပေးဆိုတဲ့ဟာလေးကနည်းနည်းအထောက်အကူပြုပြီးလာတဲ့အတွက်ကတော့နည်းနည်းတော့သိပြီးတော့လာတာပေါ့နော်အဲ့တော့သူလူရာတော့ဖြင့်တကယ်ဗုဒ္ဓဘာသာတစ်ခုတည်းအနေနဲ့ဆိုရင်တော့တကယ်လူအားတွေကြီးကိုဖြစ်နေဘာသာမတင်ခွင့်မရဘူးသူချေးသာစီလို့ဘာသာတင်ခွင့်ရပါတော့ချေးဆိုတာသိချေးကြီးမဟုတ်ဘူးကျွတ်တို့တဲ့15နှစ်ရအောက်တော့ကျွတ်တို့ရပါအတန်းကြောင်းရှိကျွတ်တို့ရွာတဲ့အတန်းကြောင်းမရှိတာပဲကျွတ်တို့ရွာသားက10ရွာ15ရွာရွာ20 30လဲပဲအတန်းကြောင်းမရှိဘူးအားဒါလို့ဆိုတော့ရွာတွေရွာတွေမှာအတန်းကြောင်းမှမရှိတာအကြောင်းမှမရှိတာယူတယ်အဲနောက်ကျွတ်တို့15နှစ်လောက်ရောက်လာမှပြီးတော့သာခင်ဆိုတော့အတန်းကြောင်းဆောက်ပြီးလို့လို့ခြေရာမှာတချောင်းတော့အတန်းချောင်းရှိလာတယ်ပေါ့နော်ဒါလည်းအဲ့ဒီအတန်းချောင်းကကျောင်းဆရာဟုတ်ဒီဘက်တရှိတာမဟုတ်ဘူးကျောင်းဥက္ကခန္ဓာအောင်နော်အဲ့ဒီတော့ကဲဒါလို့ဆိုတော့ကိုလိုလူတွေကတော့လူအားတွေကတော့ဖြစ်နေတော့ပေါ့နော်အဲ့ဒီလူအားတွေဖြစ်တာဘာဖြစ်လို့အားရတယ်လို့မင်းအဲ့ဒီရှင်းဝနောက်ဝခံကြက်ထဲမှာနေလို့အားရတာဗျာနော်အဲအဲ့တော့ကျုပ်တို့ရွာကလားလို့မင်းလို့ရှင်းကျုပ်တို့ရွာတယ်မဟုတ်ဘူးဗျာနော်ရွာဒီရွာလေးလည်းယူဝဲဗျာနော်အော်ကျွတ်တို့ဒီဖြာလေးတို့ကျွတ်တို့ဒီရောက်လာတဲ့ခါကျအဲသူတို့ရဲ့ဒီအမြင်တွေပေါ့ဗျာပြုတ်ကြည့်ရတဲ့ခါကျဖြာလေးအားရတာပြောပြောရတာပေါ့နော်ကိုယ်လည်းဘယ်လောက်အားလဲဆိုတော့တိဥ္ကီယကွန်မြူနတီလားတဲ့ကျုပ်ကိုမေးတယ်ဗျာမပြောချင်ဘူးများလို့ပြောချင်ဘူးဆိုအဲ့ဒါကျုပ်ကိုမေးတယ်လို့ပြောရတာပေါ့ဗျာနော်တိဥ္ကီနဲ့သူတို့နားတဲ့ဆိုရင်ဝေးတာမဟုတ်ဘူးလို့ပြောရမှာနော်ကျန်စီယိုးပဲချားတယ်လို့ပြောရတော့နေထားရှိရနော်ကျွတ်တို့ဒီမန္တလေးနဲ့တိဥ္ကီယမှာဝေးသေးဗျာနော်အဲ့လိုဆိုတော့ဒါတော့ပြီးတော့လေ तू ကဘာနာလပိတ်တော့လူလည်းမဟုတ်ဘူးညာနော်။ဩငငယ်တော့ဆယ်ရောင်းအောင်တင်လိုက်တယ်
တော့ကြီးလာတဲ့ခါကျတက္ကသိုလ်ဘွဲ့ရအောင်ပါလေသင်လိုက်ပြီးရပြန်တက္ကသိုလ်လည်းဘွဲ့ရတယ်ဆင်းရဲမဲ့အောင်လေပြုပြာကွန်မြူနတီလာလို့မသိဘူးတဲ့ဗျာကဲအဲ့လို့ဆိုတော့အာတော်သမားမပြောချင်ဘူးလို့အဲ့ဒါမေးလည်းမမေးနဲ့လို့ကိုပြောရတယ်ဗျာအဲ့ဒီလိုဗျာသူလိုတာကတော့ရေသူတို့လူဟာပြောမစင်တော့မိဘယိုးရာအနေထားရာဘာမှဝေဖန်တာဟုတ်နော်ဘာမှကုန်မသိတာလို့ပြောပါပါတော့မှတော့တည်င်းစာတို့ညာနေလို့ဆိုတာလည်းပဲမရောက်ဘူးဖြစ်မလားမပြောတတ်ပါဘူးနော်အဲ့လိုဆိုတဲ့အခါကျတော့လည်းတခြားစာလည်းဖတ်မှာမဟုတ်ပဲသူကဆယ်တန်းဆိုဆယ်တန်းစာပဲဖတ်မှာပဲအဲ့လိုဆိုတဲ့လိုအောင်ဖို့ရတော့ပဲစာပဲဖတ်မှာပဲမဟုတ်လားအပြစ်ဘက်ကိုလုံးဝမကြည့်ဘူးလေသူဘာမှမသိဘူးပေါ့နော်အဲ့တော့ဒီရှင်းဘဝနောက်ဘဝသူလည်းစဉ်စဉ်တော့နိဗ္ဗာန်ရချင်တာပဲဗျဒါရချင်တာလေနိဗ္ဗာန်ရချင်လို့ကိုယ်ကောင်ကတော့ဒီလိုရှင်လုပ်ပါအဲနေဒီလိုရှင်လုပ်ရှင်လို့ရှင်ဆယ်တော့အောင်ပါလုပ်လို့ပြောတဲ့အတွက်သူဆယ်တော့အောင်တော့ကျူးစားတာပေါ့ဗျာဆယ်တော့အောင်တဲ့အခါဒီလိုရှင်လုပ်တာပဲဒီလိုရှင်လုပ်ပြီးနောက်ကဲအဲနိဗ္ဗာန်ရောက်အောင်တရားထုတ်မယ်ဆိုရင်တော့သူ့အုပ်ကိုလုပ်တဲ့သူကနေပြီးတော့အာတဲ့ဒီထဲရတော့ဒါလုပ်လို့မရဘူးဒါပါသိရအောင်လို့ဒါပါသိရအောင်မှသာတရားအားထုတ်လို့ရမယ်ပေါ့ဒါနဲ့ဒါပါသိရလဲအောင်လို့ရတယ်ဗျာအဲအောင်လို့ပြီးတော့တရားထုတ်တဲ့အခါကျတဲ့အခါကျတော့သူ့ကိုလုပ်တဲ့သူကနေပြောင်းသွားပြီးလာအဲ့ဒါတွေတော့ပါနေတယ်ဟာတယ်ပြောလဲရင်သူ့ကသူ့ကိုယ်တိုင်လည်းပါတာပါနော်အဲသူ့ဆရာပါတာဟုတ်နော်အဲ့ဒါလို့ပါတဲ့အခါကျတော့ဥက္ကိမိတ်္တာလို့ခေါ်တာပေါ့နော်အဲသူပြီးတော့ရဆရာလို့လည်းပြောပါပေါ့နော်အဲသူကလည်းဒုတိယနေပြီးပါသွားတာပေါ့သူပြောတဲ့ဟာကိုတဝက်တစ်ပြက်ပဲနားလဲတာသူကအဲ့ဒီရောက်တဲ့ဆီပြောတယ်ပြောတဲ့ဆီ30ပြည့်ဆရာတော်ကြီးဆိုလာဥက္ကိမိတ်္တာဒီခေါင်းကြီးပြောတာကိုညမေးကြည့်တတ်ပါလေအဲသူဘာမှမေးဘူးလှုပ်ပြီးလှုပ်နေကြတယ်အကြောင်းပေါ့ပါအဲဆိုလိုတာတော့ဖြင့်ဘာမှကိုမပြောဘဲနဲ့နောက်သူတရားဟောတဲ့ခါကျဟောပြောတဲ့အယူအဆတွေကိုသူကနေဟောလာရင်အယူအဆတာပြောတယ်သူကလည်းအနတ္ထအယူအဆကြီးပေါ့ဗျာအနတ္ထအယူအဆဆိုတာအိုက်ပါအယူအဆကြီးအဲ့ဒီအိုက်ပါအယူအဆကြီးယူထားတဲ့ခါကျတော့ဘာမှမရှိဘူးဆိုတော့ညှိချနေတာပေါ့ဟုတ်နော်ဒီကနေ့အခုစေတော့ဝိဇ္ဇာတောင်လို့တော့မလားသူကိုယ်တော်တိုးနေလို့ကြားရတာနော်သူလိုတာတော့လူဟာအဲ့လိုမျိုးလိုအာယုဘကိုရောက်တာများလာလို့ရှိရင်လည်းတစ်ခုပဲဒီကိုထပ်သွားတတ်တယ်စိတ်အပြီးပါလေပွားသွားတတ်တယ်ပေါ့ဗျာစိတ်ကလည်းပဲပွားလိုက်လို့ရှိရင်လည်းတိတိသွားတာဗျာမဟုတ်တာတွေတိတာပေါ့မဟုတ်တာဆိုတာကတော့တကယ်လွတ်မြောက်မှုကိုဘိုက်ဆိုင်ရာကိုဟုတ်တာလို့ပြောရတာပေါ့လွတ်မြောက်မှုကိုဘိုက်ဆိုင်ရာမဟုတ်တဲ့တခြားဟုတ်တာတွေကလည်းပေါက်ချင်ပေါက်သွားတာဗျာနော်အဲ့ဒီလိုပေါက်သွားပြီလို့ဆိုတဲ့အခါကျတော့ဒီလိုတကူးကြီးထွက်လာပြီ။ဒါကြောင့်ねဟိုအဝေးရဟာတွေကိုသတ်မြင်တာတို့ပါတို့ပေါ့ဗျာ။အဝေးရတန်တွေကိုလည်းပဲအဲလန့်ကြားတာတို့ပေါ့ဗျာ။ဒါတွေကသူလုံးဝများရဲ့အဲ့လိုမျိုးလေဖြစ်ဖြစ်သွားတတ်တာ။ဖြစ်အောင်သေးသေးချာချာကိုလို့လုပ်တာမဟုတ်လို့တော့အခုတော့ဖြစ်မသွားဘူးပေါ့နော်။တချို့ပုံစံတွေဖြစ်ဖြစ်သွားတာက။အဲအဲ့လိုမျိုးလေဒီလိုတခါလေဖြစ်သွားတဲ့အခါကျတော့ဘယ်ဆရာတည်ပြီးတော့ပါနေဆိုရင်နောက်ကတကယ်ဒီလိုအခုပါရတာပေါ့နော်။အဲ့ဒီလိုတွေမှားကြရင်ကနေမှနောက်ဒီအသီးအမြင်ကလေးနဲ့ပေါက်သွားတဲ့အခါကျတော့ဟောသူလည်းပဲဒီအသီးအမြင်ပဲဒီရောက်သွားအဲ့ဒီအားပထုတ်ချင်တော့ဟုတ်သူလားအားပထုတ်ချင်ပြောတဲ့အခါကျမှဒီအသီးအမြင်ဒီကိုရောက်လာတယ်လို့ပြောကြတယ်နော်ဒါလည်းပဲဘာမှမရှိတာကိုကြည့်ကျင်တဲ့စိတ်ဓာတ်များတဲ့အခါကျတော့အသီးပြားတွေကိုသူမလေ့လာဘူးပြန်တော့ဥပမာတစ်ခုပဲမော်တော်ဆိုင်ကယ်တစ်ကြိမ်တည်းလူတစ်ယောက်လာတယ်ဆိုတော့အဘသူလေအဘလုတ်လာလေပြရမှာမဟုတ်လားပြချင်ရမှာနော်ကျောင်းမှာတာဝန်ရှိတဲ့သူကငါပဲအဲ့လိုစီတော့ငါလှမ်းမေးလိုက်ဥပမာပါပေါ့နော်ဘာကိစ္စရှိလို့လဲပေါ့နော်အဲနာမည်ဖယ်လို့ခေါ်တော့အတိကောမသိဘူးသူအမဟုတ်ဘူးအဲ့လေးလာရမယ်ဆရာလေးနဲ့ဟောပြောရတယ်ညာနော်ဒီပြဲဘာပဲခေါ်တော့မသိဘူးဟုတ်လားနော်အဲခင်ဗျားမသိတာကြီးတယ်ပဲလို့ခင်ဗျားချက်ပြုတ်စားတရားဟာလေးတော့ပဲသိတာပဲလို့အဲ့လိုပေါ့ညာအဲဆိုလို့လားလေးလာသူတွေဟိုနေလဲဒါဝဘီနေလေးလဲရောက်ဘူးတယ်ဟုတ်နော်အဲဟိုရောက်ဘူးတရားဟုတ်ရောက်ဘူးပဲလို့လဲဘာမှမသိဘူးဗျာအဲဘာဘယ်နဲ့ရှိမှလည်းမသိဘူးဟုတ်နော်ဘာဖြစ်လို့လဲဆိုတော့မလေ့လာလို့ပေါ့နော်လူဆိုတာကမြင်မြင်တာလေးတင်ထားလို့ဖြစ်ဘူးအဲမြင်တာကိုတခါတဲ့ကွာနေပြီးတော့ဝေဖာပြီးတော့သိရမှာပေါ့လားဒါဘာသုံးကြလဲဒါဘာသုံးမကြဘူးလဲဒါဘာကိုဖြည့်ဆည်းနိုင်တယ်လဲဘာကိုပြည့်စုံနိုင်တယ်လဲပေါ့နော်အဲအဲ့လိုမျိုးလို့အတွေးခေါ်ကိုလုပ်အောင်အဲ့လိုအတွေးခေါ်မပွားရင်ဘာမှကိုအတိများမလာဘူးလို့ပြောရမှာပေါ့နော်အဲ့လိုဆိုတော့မပွားရင်များမလာတော့
ွားလည်းမွားတာဆိုတော့သူများလည်းမလာဘူးပေါ့နော်အဲ့ဒါဘာဖြစ်လဲဆိုတော့ပညာရေးပိုင်ဆိုင်ရာရဲ့ခြွေရင်းချက်တယ်လို့ပြောတာပေါ့နော်အဲ့တော့ပညာရေးပိုင်ဆိုင်ရာဘာလို့ခြွေရင်းတာလဲဆိုတော့ရှင်းဘဝနောက်ဘဝတွေနဲ့မရှိတဲ့နေရာစီကိုသူကရောက်တဲ့ဟာကိုတွေးတာကိုအဲမရှိတာတွေကိုတွေးတဲ့အခါကျတော့အဲ့ဒီမရှိတာတွေတွေးတာလူအသာစီတယ်ဗျာနော်သူတို့ဘာဖြစ်ရေးအခုသိောက်ကြရနေပြီးတော့အာနာသိထားတယ်ဗျာဟုတ်ကဲ့နော်ဒီနေ့ကလည်းဒီချိန်ဒီချိန်တုန်းကသိနေတာပဲပေါ့နော်သိပြီမယ်လို့လည်းကျွတ်ရပြည့်အေးခေးပဲနော်မလီကိုထမင်းကူစားရတာပေါ့ကိုလူစားကူစားရတာအာစုကတက်တယ်ဘာဟုတ်ဆိုင်နေဒီလိုဒီလိုပြောတယ်ပေါ့နော်ကိုလူစားတော့မှဒီစုကနေပြီးတော့မစားရအောင်ဘယ်လိုလုပ်တယ်ဆိုတာမသိဘူးရနော်အဲ့လိုအားရလို့ပြောရမှာပေါ့နော်တကယ်တော့အစိုးရမဟုတ်လို့ရှိရင်လုပ်တာလည်းပဲကိုလုပ်တော့ကိုပဲရပါမှာတော့ပေါ့နော်အမေကတော့ကိုလုပ်တာကိုစားရတာလို့သာသိတာဗျာနော်အဲသူကမကောင်းလို့ရှင်ငါတို့လုပ်တာကတော့ဟုတ်ဒီပတ်ဒီမရတော့ပဲရှုံးတော့မှာပဲဟာလို့ဆိုတာမမြင်ဘူးရနော်အဲ့ဒါကကိုကအနေတာလို့ပြောကြတယ်ပေါ့နော်အဲ့တော့အားကြပါလေနော်ကျွတ်တို့ခေတ္တကျွတ်တို့ရွာတွေအားတာမဟုတ်ဘူးဘယ်ပါ့ဖြစ်အားတယ်လို့ပြောလာပြောရမလို့ပဲဗျာနော်ပညာရေးမှမရှိတာကြီးပညာရေးမရှိတော့အားတာပေါ့လူတွေကနော်သူကဟိုအာဖရိကကရုပ်ရှင်ရေးတစ်ခွက်ကြည့်ကြည့်အောင်ပဲပေါ့နော်အဲကြည့်တဲ့အခါကျအပြတ်တော်ကြီးတွေပါတခါပြီးလုံနေကြတယ်ချားပဲချားတဲ့နဲ့တူပါလေကနော်လူတွေကလည်းတခါတဲ့မတို့ရွာသူဂျာသာရွာဂျာသာတွေလူပဲလို့ပေါ့နော်ဆက်ပြီးရတယ်ကနော်ဆိုတော့ဒီကတော့အာဖရိကသားတွေဆိုတာတော်တော်ကိုညံ့နေလူသူတွေနဲ့ဘယ်လိုအောင်မေးတာလဲနော်အဲညံ့တယ်ဆိုတာသူတို့ညံ့တာနဲ့ကျွတ်ညံ့တာနဲ့အတူတူပဲဖြစ်နေတာဗျာနော်အဲ့တော့ဟာလို့တို့ကတကယ်တော့လူညံ့နေပါလားပေါ့အာဖရိကတိုက်ကလူတွေနဲ့မတော်ဘူးဟာလို့ပေါ့ဟောအဲ့လိုသိလာတယ်ဗျာနော်အဲ့တော့ဒါပါဖြစ်လို့ပညာရေးမရှိလို့ပါပဲအနောက်တိုင်းကလူတွေကဟိုးဟိုးသူတို့ခရိယာကိုမကျင်တတ်လို့လှန်ရာနေပြီးတော့ဒီနေသားပေါ့ဗျာနော်ကိတကိကိုသူတို့ကလှုပ်လိုက်ပြီးခလာအကုန်လုံးတက်ဒီလှုပ်ကြဗားဒီလှုပ်ကြတယ်ဆိုတိုးတက်တာပေါ့နော်အဲ့ဒီကနေတစ်ချက်တစ်ချက်ပြောင်းပြီးကျွတ်လူတွေတိုးတက်လာသူကားတွေဖြစ်လိုက်ဆိုင်ကယ်တွေဖြစ်လိုက်ပေါ့နော်တယ်လီဖုန်းတွေဖြစ်လိုက်နေဆိုဒါတွေတိုးတက်လာတာဟာတကယ်တော့သူတို့ဇာတ်တွေစီးဝင်လာလို့တိုးတက်တာနော်အဲ့လိုပဲပညာရေးတွေကအဲ့လိုရှိရပါအဲ့လိုဆိုလို့ရှိရင်ကတော့ရှင်းဘွားတွေနောက်ဘွားတွေဆိုတဲ့ဟာတွေကတိတ်ကြီးကိုနေရာမယူတော့ပေါ့နော်အဲနေရာမယူတော့ပဲねအဲ့လိုလာပါဘူးအခုတော့မဟုတ်ပဲကျုပ်ဘုရားဘာသာဟာဒါကြီးကွာတို့အကုန်တည်တာဟာဆိုပြီးတော့ကျုပ်ကနေပြောတာပေါ့ဒါတွေကိုမယူဖို့ရအတွက်ဒါမယူစီဖို့အတွက်ပြောဆိုပေးပါပေါ့ဗျာတော့ဆိုမပေးဘူးတမကပဲနဲ့ပြောဆိုပေးဖို့တောင်းဆိုတဲ့သူကတော့သူတို့တွေကနေပြီးတော့ကန့်ထုတ်တယ်ကျုပ်တို့ဒါဟုတ်တော့အဲ့တော့အဆုတ်လည်းပြီးရပဲဟာလို့တို့သတ္တဘုရားကလေးကွာတဲ့ကိုလို့ရတာပေါ့သူဟောကျုပ်တို့လည်းလုံးကြတော့တာဗျာတော့အဲ့တော့ဒါကျုပ်တို့ဘာပသာချတော့မယ်ဆိုတဲ့အခါကျတော့အာဒီနဲ့ငါချပါခိုင်းတာသူများအာဒီနဲ့ချလို့တော့ကပ်ဘူးအဲငါအာဒီနဲ့ဆိုတာငါအာဒီကိုသူတိလို့လဲဆိုတော့စိတ်တော့တိတာတော့ရှိဘောဗျာမရှိရမလို့လည်းပဲချတယ်ဗျာအဲအဲ့လိုပဲတခါလေမသာချတော့မင်းနေအခန်းသားရောက်တယ်ကြာမိုက်ကိုဟုတ်ကန်ပြီးသလားကဲအဲဟောကူသားညာနာလေးကိုအဲလှူလိုက်ပါလို့အဲမလှုပ်တဲ့သူကိုခိုင်းလိုက်တယ်ပေါ့ပြီးတဲ့အခါကျတော့ဟောဒီအဖာအသေးကောင်ကြီးကိုလို့မိုင်းပုံခွဲရမယ်လို့။ဘာမိုင်းပုံခွဲမလို့မတိချင်းမိုင်းပုံကြီးကိုဖက်ပြရမယ်။မတိချင်းနေ꿰သွားအောင်။ဟောပိဋကကလည်းပွဲကြည့်နေတယ်ပိဋကဆိုတော့ပွဲကြည့်ပြီးတော့ပွဲကခဏရပ်လိုက်တာဆိုတော့ပွဲကြည့်တဲ့လူတွေကလည်းအိမ်ပြန်မသွားနိုင်ပါနဲ့အခုအဲပိဋကဖြစ်နေနေကြတာပေါ့ဗျာ။အဲ့သူတွေကိုအဲ့လိုပြောပြီးခါလာ။နံပါတ်1အနေနဲ့ကတော့ဒီမသားကိုတရဏဂုံမတင်ဘူးလို့ပြောပြောရတာပါနော်။တရဏဂုံတင်တယ်ဆိုတာဟာလို့အဖျားတရားတောင်ကကိုကိုပဲပါကြီးဆိုတာမျိုးလို့ကြီးကပါကြီးလို့ဆိုတာတရဏဂုံတင်တာလို့ဒီဒီအသေးကောင်ကြီးကဘယ်လိုလုပ်ပြီးဖျားတရားတောင်ကကိုကြီးကနိုင်တော့ပါလဲလို့တကယ်တော့တိကိုမတိကြလို့ရနော်လို့အသေးကောင်ကြီးတင်တာမဟုတ်ဘူးလို့တရဏဂုံတင်တယ်ဆိုတာကဒီမသားကိုလာပို့ကြတဲ့သူတွေလာကြည့်ကြတဲ့သူတွေတာဝေကရပြီတို့လည်းသိဦးမှာဟာတို့လည်းပဲနေချင်းတို့နေလို့မကပ်ဘူးအဲဆိုဆုံးပါတယ်တော့ဒါနေမကပ်ပါအဲ့တော့ဘုရားကိုပဲသုံးမသူဖြစ်နေတော့ကိုယ်ွယ်တော့မယ်ဆိုတော့ဘုဒ္ဓတရဏံကိသာပြီနဲ့လှုပ်သွားတာဟာဒါတရဏကိုတင်တာအသေးကောင်ကိုတင်တာမဟုတ်ဘူးဒီအရှင်ကောင်လေးကိုတင်တာပေါ့နော်ဒါကြောင့်မို့လို့ဒီမသားအသေးကောင်ကြီးကိုတရဏကိုတင်ဘူးတို့ဒီဘိသကတရဏကိုတီးပြီးတာလို့တရဏကိုပေါ်တက်နေပြီးတာလို့
အဲ့လိုဖြစ်တဲ့အတွက်တရဏဂုံကမတက်ရသေးတဲ့သူတယောက်မှမပါဘူးလို့ဟောဒီပြေတာကမှာလို့ဒါကြောင့်မလို့တရဏဂုံတင်တော့ဦးရနဲ့ပြောတာပေါ့နော်အဲ့လိုမျိုးလို့ပြောသလိုတခါနောက်ရေစက်ချအမြောက်ဝေတာမလုပ်ဘူးဆိုပြောရတယ်ဗျာရေစက်ချအမြောက်ဝေတာမလုပ်ဘူးလို့ဆိုတဲ့ခါကျတော့လဲအားကြောင့်ရေစက်မချပါလဲရေစက်ချတယ်ဆိုတာကတို့တေးသွားတဲ့သူတေးတော့သွားပြီပဲတေးသွားတဲ့ဆိုရင်တနည်းအားဖြင့်မှသူတရားနေပြီးတော့အသက်ခတ်သွားတယ်ဆိုတော့အသက်ကခတ်သွားတယ်ဒီနေရာလေးမှာလည်းဆက်ပြီးတော့ပြောအောင်ပဲပြောချင်တာလေးပေါ်လို့ပါနော်အသက်ဆိုတာကိုတည်ပြီးရတော့တပီတော့အသက်ပြီးကြရလားတည်ဘူးနော်တို့ level အသက်ဆိုတာမသိပါဘူးညာရင်ကားပေါ့နော်နောက်ကြမှာပြီးလာတာအသက်ဆိုတာတကယ်တော့ဒုက္ခတွေမှာလျှက်စစ်ဝင်နေတာအဲ့လျှက်စစ်ဝင်နေတာကိုသူဝင်ခြင်းသလိုဝင်မဟုတ်ဘူးပေါ့သူဝင်ခြင်းသလိုဝင်ဆိုတာလျှက်စစ်လိုက်တာလို့ပြောတော့မှာပေါ့နော်သူဝင်ခြင်းသလိုမဟုတ်ဘူးနဲ့သူအချိုးကျကျဝင်တာလားအဲ့ဒါဘာအသက်လဲလို့ဘာလျှက်စစ်လဲလို့ပြောတော့ဒီဝလျှက်စစ်ပေါ့ဟိုတစ်ပင်နေပါလေအသက်ရှိတာပဲသူလည်းဇီဝလျှက်စစ်ရှိတာပဲဇီဝရှိတယ်ပေါ့နော်အခုဒီဟိုတဲ့လျှက်စစ်တွေကတော့ဓာတုလျှက်စစ်တွေပေါ့နော်ဒီပြီးတစ်ပါးတွေထွက်လာတယ်လို့ဖုန်းတွေပါတွေပြောတာတွေလို့ဆိုရင်လျှက်စစ်ကဓာတုလျှက်စစ်ပေါ့သူဒီမှာရှိနေတာဓာတုလျှက်စစ်မဟုတ်ဘူးဇီဝလျှက်စစ်ဘယ်ရရတာတော့အဲ့ဒီဇီဝလျှက်စစ်ကဘယ်ရရတာတော့ပုဂ္ဂိုလ်ရဲ့ရန်ရာကြီးဖြစ်နေလေပတ်တယ်သူကလည်းလှုပ်လှုပ်နေတယ်အသေးကလည်းလှုပ်လှုပ်နေတယ်အထုပ်ကလည်းလှုပ်လှုပ်နေတယ်တောက်ကက်ကလည်းလှုပ်လို့နှလုံးကလည်းလှုပ်လို့အကုန်လုံးလှုပ်လို့တကယ်ကိုလေပါပြီးတော့ဖြစ်သွားနေတာဟာလျှက်စစ်ထွက်လာ။ဘယ်အားဖြင့်ဖြင့်လှုပ်ရှားရင်လျှက်စစ်ကထွက်တာပဲနော်။လှုပ်ရှားရင်လျှက်စစ်ကထွက်တာပဲလို့ဆိုတော့ဘုဒ္ဓတို့ဒီလိုတွေလှုပ်နေပါ။လှုပ်နေရင်လျှက်စစ်ကတော့တမျိုးထွက်လာလို့ပြောကြတယ်နော်။ဘုဒ္ဓခြေထောက်နဲ့အဲအောက်မှာရှိနေတဲ့ဒီသူ့ဝိခေါ်သောတို့ပါတို့ကိုတိုက်နေပါဗျာ။ဝတ်တိုက်နေပြီပေါင်းနေတယ်ဆိုလို့ရှိရင်လျှက်စစ် live ပြနိုင်တဲ့အရာလေးတခုဟောလက်ကလေးတော့မထီစီထီကြီးပြီးထွက်လာပါပြီးပွင့်သွားမှာပေါ့နော်အဲ့တော့လျှက်စစ်ကလှုပ်ရင်ထွက်တယ်လို့သူပြောကြအောင်လို့သူ့ကိုယ်ကြီးကလည်းလှုပ်တယ်အဲ့ဒီကနေပြီးလျှက်စစ်ထွက်အဲ့ဒီရတဲ့လျှက်စစ်ကဘယ်ရောက်လို့ဆိုတော့ဩတော်ကိုရောက်တာနော်ဩတော်ရောက်တဲ့အခါကျတော့ဩတော်ကနေပြီးတော့အဲ့ဒီထိကျောက်တဲ့လျှက်စစ်တွေဖြစ်ပြီးတော့ဒီဟာကြီးလေပေါအောင်လဲဒီကထွက်တဲ့လျှက်စစ်တွေပဲပြန်ထိအပြေမစီကိုကနေပြီးတော့ညအောင်လို့တိအောင်လို့ဆိုတာလည်းအဲ့ဒါတွေအဲ့လိုဖြစ်တဲ့အခါကျတော့အော်အသက်ဆိုတာကလျှက်စစ်ပဲလို့လျှက်စစ်ဆိုတာကလည်းပဲသိခဲ့ကြတာလူအသိတွေကိုလျှက်စစ်ကိုသိတာကမကြသေးဘူးမကြသေးဘူးလို့ဆိုတာတော့ຢာနဲ့ချီပြီးတော့မကြသေးတာပေါ့နော်ဟိုຢာຢာပေါ့ဗျာဆိုတာမကြသေးခင်ငါ့မှာသိတာလို့သူပြောကြတယ်နော်အဲ့တော့လျှက်စစ်မသိခင်တော့ဆိုရင်တော့ဘာသိမှာလဲပေါ့အသက်ဆိုအသက်လို့ပဲသိတာပဲအသက်နဲ့လျှက်စစ်ကိုအတူတူလို့မမှတ်ဘူးဒီဖုန်းထဲကနေပြီးတော့ပါဝါလာဖြုတ်ပလိုက်ပြီဒီဘောဘာမှလုပ်လို့မရတော့ဘူး။ဘာလို့လဲဆိုတော့သူအသက်ပြောက်သွားပြီလို့ပြောကြတယ်ပေါ့နော်။အဲအဲ့လိုမျိုးလို့ပဲဒီလူကိုယ်ထဲကနေပြီးတော့အသက်ကွယ်သွားပြီပျောက်သွားပြီဆိုရင်ဒီလူလည်းဘာမှလှုပ်ရှားနိုင်တော့ဘူး။တခါဒီလူကဘာမှမလှုပ်ရှားတော့ရင်လည်းပဲအသက်ကလက်စစ်ကထွက်တာရပ်သွားပြီ။လက်စစ်ကအလုပ်မလုပ်တော့ဘူးဆိုလဲဒီကိုယ်ကာယပြတ်သွားပြီ။အဲ့တော့ရုပ်ရည်နာရည်နဲ့လက်စစ်ကိုယ်တော့နာလို့ပြောရတာပေါ့နော်။ထပ်ပုံတွေလည်းအမျိုးမျိုးတွေဖြစ်တာဆိုတဲ့အခါကျတော့အော်တက်လို့ပြောကြတာပေါ့နော်အဲ့တော့အပြေးကြီးတွေတော့လို့အသက်ထွက်သွားသလားဘာလို့တိတယ်လို့ဒီတည်တဲ့နောက်မှာနေနေတဲ့သူတွေအလူနာတောက်လျှောက်တဲ့သူတွေဘာလို့တိလဲသူသူကမတိဘူးပေါ့အဲ့ဘာလို့မတိဘူးဆိုကျော်လည်းမတိပါဘူးညာလို့ဒါအဲ့တော့လို့ဘာလို့တည်သေးရထွက်သွားသလားမသွားဘူးလားဆိုတာမတိဘူးမတိတော့လို့တည်တဲ့သူတွေကိုသတ်သိနေရတာမကောင်းဘူးလို့ရှင်တဲ့သူကိုသတ်သိအောင်လို့ကျွတ်တော့ပါအသက်ကဖဲရတာတော့အဲကျွတ်တို့ကအသက်ရှိသလားရှားကြည့်တယ်ဆိုတော့ကျွတ်တို့ကိုယ်တွေကအဲရုပ်တည်လို့နာနေလို့ဆိုတာရှားကြည့်လိုက်တယ်ဆိုတော့ဘာမှတခါတည်းအသက်ဆိုတာမရှိပဲအာလုံဖြစ်တဲ့နေရာမှာတွေပြက်ပြက်သွားတော့စိတ်ပြေစိတ်ပြေတဲ့နေရာစိတ်ပြက်အဲရုပ်ပြေရုပ်ပြေတဲ့နေရာမှာရုပ်ပြက်ခံစားမှုပြင်ခံစားမှုဖြစ်တဲ့နေရာမှာခံစားမှုပြက်ပေါ့နော်အဲလိုဆိုတဲ့ခါကျာပြောစင်တော့ပြက်နေတာဆိုတဲ့ခါကျအသက်ဆိုတာကဒီလူတည်သွားတောင်တော့မတည်ဘူးတော့မတည်လို့ပေါ့လို့ဒီတည်တဲ့လူကြီးကိုเสียบ่แล่ท่าแกไปแล้วตัวถั่วมาแล้วแต่ถั่วเสียบ่ฉิบ่ครับแต่ถั่วเสียบ่ฉิบ่รู้สึกเนาะเมจี้ก็เลยเว้ยอย่าแต่ถั่วบ่ทอดบ่ถั่วบ่ทอดผู้ถือตู้ตะเนียยามาทอดพี่ตะกะล่ะถ้าจะซ้าเสียแล้วบ่ฉิบ่กูเสียแล้วบ่ฉิบ่นี้เสียแท้เสียแล้วบ่ฉิบ่รู้สึกไปด่าขึ้นเนี่ยล่ะမျိုးบ่ฉิบ่รู้ที่อ่ะทอดมากูมาขึ้นมาที่อ่ะถั่วเสียบ่ฉิบ่ล่ะคือ
ထွက်မှမထွက်ပဲနဲ့ဆိုတော့မသွားဘူးဟောလို့မသွားရင်လို့အဲသူကိုမရောက်ပါဘူးလို့ကိုမရောက်ရင်တားမယ်လည်းမဖြစ်ဘူးဝေးရမယ်လည်းမဖြစ်ဘူးနေရမယ်လည်းမဖြစ်ဘူးဟောဒါလို့ဆိုတော့လို့တားမယ်ဝေးရမယ်နေရမယ်ကိုပိတ်တာလို့ပြောလို့အဲ့ဒီပိတ်တာဖြစ်တဲ့ဆိုပါအဲ့ပိတ်တာဖြစ်တဲ့သူကိုရက်နေပြီးတော့ကောင်းမှုလေးလုပ်ပြီးတော့အဲ့သူ့မတားဘွဲမှာခြားတယ်ကောင်းမှုလေးကိုဖုံးကြည့်ရှိပြီးတော့အဲ့ဒီအလူရဲ့ဌာနကိုဓာတုခေါ်လိုက်ပါအမေလို့မေကြီးလို့ပြောရတော့ဟောဓာတုခေါ်ပါတယ်ဘယ်နဲ့သူတောင်မှလူဖြစ်တဲ့လုတ်ခဲ့ပြီးနေရပဲအခုကြမှာနည်းနည်းလေးလူတဲ့ဟာကိုသူဓာတုခေါ်နေရပါဆိုတော့ဘယ်ခေါ်ပါတော့ဘောလားသူတည်းဘယ်လိုမှမချစ်ချင်ရင်နိုင်ညာဘူးတကယ်တော့တကယ်တော့လည်းပဲအတလဲရှိဘူးလို့ဒါလည်းမဆက်ဘူးလို့ခေါ်လို့မခေါ်ဘူးလို့အဲ့လိုဆိုတော့လို့မျှဝေတာမလုပ်ဘူးလို့အဲ့လိုပြောတာပေါ့နော်အတက်မရှိဘူးလို့ဆိုတဲ့ကြောင့်ခင်ဗျားတို့ဒီချာစဉ်းစားကြပါဗျာလို့ဘယ်လိုစဉ်းစားရမလို့လို့ဆိုရင်သူတို့ကရှင်းသန်းတော့နေတာတော့အမှန်ပဲဗျာလို့ရှင်းသန်းနေရအတက်ရှိတယ်လို့လည်းထင်တာလည်းအမှန်ပဲဗျာလို့ရည်ရည်ဗျာလို့အထက်ကနေပြီးတော့မြင့်မြင့်တဲ့နေရာကနေလောက်ထက်လိုက်လို့ရှိရင်ရည်ရည်ပဲသွားဆိုအောက်ကိုစီးသွားတာပဲလို့အဲ့ရှင်းသန်းနေတာပဲလို့ရည်ရည်ကတခါတွတ်တွတ်သွင်းနေစီးနေတာလို့သူတို့ဒီရည်ရည်အတက်ရှိလားလို့မေးရင်အဲ့အတက်ရှိတယ်လို့ထင်အဲ့ရည်ကိုခတ်လိုက်ထားလိုက်လို့ကျန်တက်ထွက်သွားတာလို့ရေထဲမှာအတက်မရှိတဲ့အတွက်ဒီရေကိုတည်အောင်လုပ်လိုက်လို့ရေသေးဖြစ်သွားလဲအတက်ကထွက်ပါဘူးဗျာအဲဒါကြောင့်မို့လို့အတက်ဆိုတာဟာတကယ်တော့ရှင်းတန်းနေတဲ့အရာကိုပဲခေါ်တာပါလို့ဆိုတော့ပြောရတာပေါ့ဗျာနော်ဒါကြောင့်အဲခါလေရေသက်ချအပြဝေတာမလုပ်ဘူးလို့ဆိုတာမျိုးပြောရတယ်ပေါ့နော်ဆိုလိုတာကတော့ဖြင့်ကျုပ်အဲ့ဒီအလုပ်ကိုလုပ်ဖို့အတွက်ဘယ်သူတိုက်တော်တယ်လဲဘယ်သူကနေပြီးနှိုးစော်တယ်လဲဘယ်သူကနှိုးစော်သူကမတိုက်တော့အဲငါကအလွယ်လွယ်ချော်ချော်တိုက်သူများတွေရည်သက်ချပြီးအမြဝေဒီလိုသူများတွေတရဏဂုံတင်တာလုပ်တယ်လို့ငါလည်းတရဏဂုံတင်လို့ရှင်တော့ဩဘုန်းကြီးဥညာဏဆိုတဲ့သူကြီးဟာသူတော်မှတရဏဂုံတင်သွားတာရည်သက်ချအမြဝေသွားတာနဲ့နောက်သူတွေအတွက်မှားရင်းနဲ့ထုံကြီးဖြစ်သွားလိမ့်မယ်အဲ့လိုဆိုတော့ငါတော့အဲ့ဒီထုံကြီးတိုင်ရတော့မသားမချတော့ဘူးဆိုပြီးတော့ကိုယ့်ဘာသာကိုလှုပ်တော့တာနော်ကဲကြတာဗောအကျုပ်ကိုလည်းပဲကဲကြရတာဒီကုန်းကျုပ်ကအခုကလည်းဘာလို့လောက်သွားမှမသိဘူးဘာကြမ်းတယ်ဗောနော်ဒါကကျုပ်ရဲ့ဆရာဥပဒေဘုန်းကြီးကဘယ်လိုပြောလို့ဆိုတော့အေးတဲ့နင်တို့တော့တဲ့နင်တို့သားတပည့်တွေကိုညာနာနာမသွားစေနဲ့တဲ့အဲနင်တို့ညာနာနာသွားခိုင်းတော့နင်တို့ဒီရဲ့ခါကြရည်ပဲချခါမှာမဟုတ်ဘူးရတယ်ဟောဒီလိုပြောတော့တာနော်ဘုန်းကြီးကလည်းတရော်တာပဲဒါကကိုယ်တရေသောဘဦးကြီးကတော့လည်းမင်းကွာမင်းလောက်တာတော့မဟုတ်ပါဘူးတဲ့ဘာဖြစ်လို့လဲဦးမြတ်เออนาวะก็ရှိတယ်กว่าတယ်လူရမဲ့นาวะကိုပြီးပြီးတကလားတို့လူနေကြတာกว่าတယ်တကယ်လို့ဗမဲ့นาวะမရှိဘူးလို့ဆိုလို့ချင်းတို့ဘာလူမာတော့ ਨੇ ဘလူရတို့ဘာသားပါတော့ ਨੇ ကုရိတော်တက်ရမှာမဟုတ်တော့ဘူးလေသူပြောတယ်ဗျာเนาะအဲ့တော့အတက်ကရှိလို့လားခင်ဗျာမရှိတယ်กว่าတယ်အတက်ထွက်သွားပြီးနောက်တစီဖြစ်နေကြတာရှိတာတယ်အဲ့မဟုတ်ဘယ်လူဖြစ်တာတွေ့လို့တော့မရဘူးဟာတစီ6တာกว่าတယ်ကွာသူနေနေတာအကြောင်းလေးတစ်ယောက်နဲ့မှာအဲသူเจ้าလေးပေါ့ကျင်လာလဲเจ้าမရှိဘူးအဲသူเจ้าထဲမှာနေနေဥပ္ပိဥပ္ပိနဲ့ခေါ်လာတယ်ဗျာခေါ်တော့နေကြီးမှာခေါ်လာဆိုတော့ဘသူပါလိမ့်ဆိုတော့သူကပြင်မထွက်ကြည့်ကြောက်မှမတွေ့ဘူးအဲ့တော့တယောက်ကပြောင်းနေတာလားဆိုတော့ဒီဘက်ကနေလှည့်ပါပြီးသွားကြည့်လိုက်ဒီဘက်ကနေလှည့်ပါပြီးသွားကြည့်လိုက်ပေါ့နော်ဘယ်လိုမှမတွေ့ဘူးအဲမတွေ့တဲ့အခါကျတော့ဒါတစ်ချီ၆တာလို့ဒါသူသိတာပေါ့နော်အာအဲ့တစ်ချီရောက်ရှားပါဗျာဒီဒီဘယ်လိုရောက်ရှာမှာတော့ပါတယ်။အဲတပြီးတော့ရှာမယ်ခင်ဗျာလို့ပြောတာ။အေးပြီရှာပြန်စမ်းနေတာ။ဒါနဲ့မေးလိုက်တယ်ဘောကနေပြီးတော့အာဦးဇင်းရဲ့ကျောင်းပါလို့ပိုးတွေပါတယ်စားတဲ့ကစ်သားတွေပါတယ်မရှိဘူးလားလို့မေးတာပေါ့နော်။မေးတဲ့အခါကျ तू လည်းဖြေတယ်။အာပိုးတွေပါတယ်စားတဲ့ကစ်သားကတော့ဟောတယ်။ငါတကြောင်းလုံးစားနေတာတဲ့။ငါရဲ့မျက်နှာချက်ကတော့လက်ပံသားတွေနဲ့ကျက်ထားတော့အဲ့လက်ပါသားတွေပူစားလို့မလို့ကြမ်းပြေမှာပါပိုးမဟုတ်ကြီးရဲ့။ဩော်ဒါလည်းတစီတွေ့ပြီကြားလို့မပြောတော့ပါနော်။ဟာဖေးလက်ပါသားတွေပူစားတာနေမင်းတစီနေဘာဆိုင်လို့တော့ပါလဲ။အဲပိုးကောင်လားလို့လက်ပါသားတွေကိုစားပြီးအခေါင်းလုပ်ပြီးတော့အတွင်းထဲမှာသွားတယ်ကလေးလေးဥခဲ့တာလို့။အဲ့ဒါလေးကနေပြီးတော့ပိုးလေးကကြီးလာတဲ့ခါကျအတော်ဝါနေပါပြီပေါက်လာတယ်ကြာအတော်မှခတ်တာလို့။တောင်မှခတ်တာပြီးတယ်ကြာ။အဲ့ဒါတပြီးတော့အဲ့ဒါတော့ကြောက်နေတော့ကူဖြစ်ခဲ့ဘူးလေလို့ဒီပြီးတော့ကြောက်ကအဲဝါအချင်းနဲ့လှုပ်ထားတာဆိုတော့ဝါချင်းအခေါင်းထဲကိုပဒုံးကဝင်ပြီးသွားဥတာလို့
အဲ့ဒီအချင်းရဲ့အမိတ်အောက်မှာခိုင်းနေတာလို့ည9နာရီလောက်ကြီးမှာဥဒေဆိုတော့ခေါ်လိုက်တာလို့ခါအမလီလက်သွားတာဟောတခါလဲအာငါခေါ်ရတာဟာလို့ကြေကြေကြီးလို့ပေါ့နော်ဒါနဲ့အဲ့လိုမျိုးနဲ့ဖြစ်ပြီးနောက်တခါထပ်ပြီးတော့ဥဒေနဲ့ခေါ်ပြတဲ့ခါကျဘလုံးကောင်တည့်ရပြီလားပဲလို့လူကြည့်သွားတဲ့ခါကျဒီဘလုံးကောင်နားမှာဗဒုံးပြီးနေတာလည်းပဲနေဘက်တုန်းကတွေ့ခဲ့ဘူးလားဆိုတော့ဩဒီဗဒုံးကပြီးတာကိုလို့အဲ့ဒါသိသွားတော့အဲ့ဒါတစ်ချိန်ပဲဗျလို့အဲ့ကိုကမသိတဲ့ခါကျတစ်ချိန်ဖြစ်တာပဲအဲ့လိုပြောရတယ်ဗျာအဲ့ကျန်တဲ့သတင်းသုံးပါဘုန်းကြီးတွေကလည်းပဲငါတို့အခုဒီတက်ကြတောင်ရှိမှာမဟုတ်တော့ဘူးလေမင်းလောက်တာနေတော့နေဟောဒီလူတွေသိဟောကြတာဒီဘာတွေကတခါကြီးတယောက်ကဆိုရင်တော့ဘာပြောလဲဆိုရင်တော့ဒါရှိရကောင်းရဲ့လို့ခုကောင်းတာဆိုတာဒီပြီးတော့ကြည်သမားတယ်ဒီပြီးတော့ဘာလုံးလုံးတယ်လေဒီပြီးတော့ချမ်းသာနေတာပဲဟောသူကဒီလိုပြောတယ်ဗျာအဲ့တော့ရှိရကောင်းရဲ့လို့ခုကောင်းတယ်လို့ပြောလို့တာလားဗျာလို့ဆိုတော့ဟုတ်တာဘောဗျာတယ်ဒါရှင်ဗျားတို့အမြင်ပဲအောက်မိတယ်လို့ဆိုရင်ကျုပ်မြင်တဲ့အတိုင်းပါနေသူရင်ခင်ဗျားအခုဒီတောင်မြောက်လမ်းကြီးရွာရဲ့တောင်မြောက်လမ်းကြီးကိုရှောက်ကြည့်ပါလို့အစိုးရလည်းပြီးရောက်ပြီးတော့ရှောက်လို့တွေ့တဲ့လူတိုင်းကိုခင်ဗျားဆင်းလို့တွေ့တဲ့လူတိုင်းကိုအဲလှမ်းပြီးတော့တရွေးနဲ့ထွေးလိုက်ရတယ်တရွေးနဲ့ထွေးလို့ရှောက်နဲ့ကန်နေရတယ်တောင်လို့ရတယ်ရှောက်နဲ့ကန်လို့အဲ့ဒါလေးငါးခေါက်တော့ရှောက်ကြည့်ပါလို့အဲ့လိုရှောက်ကြည့်တော့ဘာဖြစ်မှာတော့ခင်ဗျားလဲခင်ဗျားကိုလူကောင်းတယောက်သူတော်ကောင်းတယောက်လို့လူတွေကနေအတိအမှတ်ပြုပါမလားလို့ဆိုတယ်ကသူ့ကိုအယူကြီးတော့အတိအမှတ်ပြုပါပေါ့နော်အဲလို့ဆိုတော့ကိုလှုပ်တာအတိုင်းကိုဖြစ်တာပါဗျလို့ခင်ဗျားဖြစ်တာခင်ဗျားလှုပ်တဲ့အတိုင်းဖြစ်တာပါလို့ခင်ဗျားချမ်းသာနေရဆိုတော့လည်းခင်ဗျားဒီခင်ဗျားဟာချမ်းသာအောင်လုံးမလုံးပြီမလို့လည်းပဲဒါနှုတ်နဲ့တော့ငွေနဲ့တော့လုံးလို့တာခင်ဗျားချမ်းသာတော့မှာပေါ့နော်ဟောအဲ့လိုမျိုးလို့ပြောရတယ်ဗျာကျဆိုလိုတာတော့ပြန်လူတွေကအကုန်လုံးကနေပြီးတော့အဲဒါကိုလက်မခံတတ်ကြဘူးပေါ့နော်အဲလက်မခံတတ်ပေမဲ့ဘိုးကတော့အဲ့ဒါကိုလုံးလိုက်တာပဲလို့သူပြောကြတယ်ဒါဘယ်သူကလုံးခဲလို့လဲဆိုဘယ်သူကလုံးဘူးကတိုက်တွန်းလို့လဲဆိုဘူးကမတိုက်တွန်းဘူးကိုယ့်ဘာသာကိုအမှန်တိုင်းကတော့လုံးဝမှာပဲဆိုပြီးတော့လုံးလိုက်တာလို့သူပြောပါပေါ့နော်အဲ့တော့ပြောမစင်တော့ကဲကျွတ်တို့ရဲ့ပြောကြချက်အရာတကားတကားတွေကြားပါမယ်သူတို့အပီတွေတည်တယ်အဲတာသမီတွေတည်တယ်တတိမယားတွေတည်တယ်တည်တာကိုသူတို့မချတတ်ဘူးအဲမချတတ်တော့သူတို့ဟာဘုန်းကြီးအဲ့ဒါတော့ချတယ်ပြီးတော့ကဲတတိလုတ်ပေးပါပဲလို့ဆိုတဲ့အခါကျတော့ရုပ်စီကိုပူဇာတဲ့အခါကျမှရုပ်ကတည်းကအေးဒီသူတွေကိုအဲ့လိုတွေလုတ်လို့တာမန်ကစနစ်တွေချပြီးရောမရဘူးပဲအတိကိုရောက်ပါ깟ပါပဲဆိုတော့အဲ့ဒီနှစ်ကတော့ကံတွေကိုခေါ်လိုက်တယ်အာဂုရုကသရဘလဟာကာဘဂုရုကသရဘလဟာယူဘဂုရုကအိုက်ဘဂုရုကသရဘလဟာတွေ့ရဒီကံတွေကိုတိမဒီကံတွေကိုကြည်မဒီအလုပ်တွေကတခါတဲ့သူ့ဘာသာသူလုံးဝမပါဘူးလုံးဝသွားတယ်ဆိုတော့ဘသူမလုံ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 ငါတို့လုံတယ်ဆိုတာမျိုးလုံတယ်ဖြစ်သွားပါလို့ပြောကြသူတို့တစ်စဲနေတဲ့ကဥချစ်ဘသူလားဥချစ်ညိုဟုတ်တယ်ဥချစ်ညိုသူဇနီးတည်တယ်သူဇနီးတည်တယ်ဆိုရင်သူအဲ့လိုပဲဒီခါကျဘုန်းကြီးတွေမပါပဲနဲ့သူကချလိုက်ကြတာပေါ့နော်ဒါပါလို့လို့ဆိုရင်သူတို့တတ်တည်နဲ့သူတို့ချလိုက်တာလို့သူတို့ပြောရပါပဲဗျာနော်အဲ့တော့သူလိုတာကတော့တတိဆိုတာကိုယ့်ရဲ့အတ္တိကယဉ်လာပြီဆိုရင်အဲ့ဒါတတိပဲဗျာနော်ကိုယ့်အတ္တိကမယဉ်လို့ရှိရင်တတိကမရှိဘူးညာနော်တတိမရှိတော့သူပြန်တော့ကိုယ်ရှော့ပြီးလဲရပါဘောဗျာဒါအဲ့လိုဖြစ်ပါတယ်ဗျာအဲ့တော့ဟာဒါတော့ဖြင့်ဒီကံကိုတော့ဖြင့်တိကျပါ깟ပဲဆိုပြီးဒါလားတို့အဲ့ဒါဟောရင်းကနေပြီးတော့ဒီကံကိုသူ့ဘာသာသူကြီးဘွားနှဘွားတွေပယ်လိုက်တာနဲ့ကံတွေကိုတို့တိလာတယ်လို့ကံနေတိလာတယ်ဆိုတာကံဘယ်လိုလုပ်တိတယ်လို့ရှိကတော့ဘဝပင်တာနဲ့ကံဘယ်လိုလုပ်တိတယ်လို့เนาะအဲတကယ်တော့ရှိကတော့ဘဝမရှိဘူးလို့ဆိုရင်ဒီဘက်ကကောင်းတဲ့ကံဆိုတာလည်းဘယ်သွားထားမလို့မကောင်းတဲ့ကံလည်းပဲမကောင်းတဲ့ကံရဲ့အပြစ်ဆိုတာတွေကဘယ်မှာသွားခံရမှာလို့အဲ့တော့ခံစရာနေရာမရှိတော့ဘူးဆိုရင်စံစရာနေရာလည်းမရှိတော့ဘူးဆိုရင်ဒီဘက်ကကံဆိုတာလည်းဘာအဓိပ္ပာယ်ရှိတော့မှာလို့အဲ့ဒီကံနေကိုဘယ်မလားပေါ့ဒီကံဒီလဲပယ်လို့တော့မဖြစ်ဘူးပေါ့ဒီကံဒီပယ်လို့မဖြစ်ဘူးဆိုတော့ဘာလို့မပယ်ရမှာလဲဒီကံဒီကောင်းတာလို့ရင်ကောင်းတယ်မကောင်းတာလို့ရင်မကောင်းဘူးဘယ်လို့ကောင်းတာတော့အခုကိုကောင်းတာလို့ရင်ကောင်းတယ်မကောင်းတာလို့ရင်အခုကိုမကောင်းဘူးဩဒါဆိုရင်တော့ကံနေရာပြစ်ုပ်ပါနေဖြစ်တာပဲဩအဲ့ဒီအသည့်ကိုသိရတယ်ပြီးတော့ဆက်ပြီးတော့ဟိုကတော်တယ်လဲနေတာတယောက်တည်းလဲနေတာဖြစ်တဲ့အခါကျတော့
ပြီးတော့လည်းစားပေကလည်းတင်ကြတာဆိုတော့ဒီစားပေနဲ့စီးလျှောက်ပြီးသွားလာဒီအသည့်တွေကိုခွာနေပြီးတော့ပေါ်ဆောင်တော့တာပေါ့နော်။အော်အဲ့ဒီလိုပေါ်ဆောင်တဲ့အခါကျမှတကယ်ကြတော့ဒါတော့ဖြစ်တတ်တည်ဖြစ်လာတာလို့ပြောကြတယ်နော်။ကံမြင်လာတာပေါ့ဗျာ။ရှင်းဘဝနောက်ဘဝပေရားနေကံမြင်လာတာဗျာ။ကံမြင်လာတော့ပဋိစ္စသမုပ္ပါဒ်တွေလည်းတည်သွားတာဗျာ။ဒီပဋိစ္စသမုပ္ပါဒ်တည်ရင်ကနေဆက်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 လိုက်တဲ့အခါပို့ဖို့ပြီးပဋိစ္စသမုပ္ပါဒ်တည်တယ်တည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 ်သွားတာဗျာနော်။အဲလိုမျိုးလိုဖြစ်တဲ့အတွက်အော်တို့လောက်သူတို့ပွားခွင့်မရနိုင်ရဘူးပဲ။သူတို့ပါတော့မရနဲ့၊သားနဲ့၊ကြီးွားနဲ့၊ကြီးွားနဲ့လုံဆောင်နေရတာလို့ဆိုရခင်ဗျာ။အဲ့ဒီဘက်ကြီးဦးပဲအာယုန်နဲ့တိတ်ရောက်နေတာဆိုရင်တော့အလေထားနောက်ပဲသူတို့လိုက်နေကြတာကို။အဲတိတ်လိုက်နေကြပြီလို့ဆိုရင်တော့အော်တို့လိုမပွားနိုင်လို့သူတို့မရောက်တာဆိုပြီးခလာ။သူတို့ဒီကံပြီးကိုရာတဲ့ဟာပြောလာတယ်ပြောကြလာဘူးနော်။ကံပြီးကိုပြောလာရရာနေပြီးတော့နောက်ဆုံးပြေကြတော့မာတိလာသုဘုဒ္ဓဘာသာဟာကံဟာအမှားပဲကံဟာလွတ်အောင်လုပ်တာဟာအမှားပဲကံလွတ်အောင်လုပ်တာအရိယမဲ့ပဲကံလုပ်တာဟာသမုဒ္ဒရာပဲသမုဒ္ဒရာအရိယတစ္ဆာပဲ။အော်အဲ့လိုဆိုတဲ့အခါကျတော့သမုဒ္ဒရာအရိယတစ္ဆာလုပ်ရင်ဘာဖြစ်လို့ဒုက္ခဖြစ်မှာလဲ။အဲမဂ္ဂအရိယတစ္ဆာလို့ဆိုတဲ့အရိယမဲ့အရိယတစ္ဆာကိုလုပ်လို့ရှိရင်ဘာဖြစ်လဲ။ဒုက္ခလွတ်မှာပေါ့။အော်ဒုက္ခလွတ်တာဟာနိဗ္ဗာန်ပဲ။အော်နိဗ္ဗာန်ဆိုတဲ့ဟာကိုမသိကြပါလားပေါ့အဲဒီလိုမျိုးလိုဖြစ်ရနေပြီးတော့အဲဒီအပြည့်ကတော့ပေါ်လွတ်တဲ့ပေါ်လွယ်အောင်သူရေးလဲရေးတော့ပါပြောလဲပြောတော့ပါ gain ပါတို့ပတိကေအတွင်းပြောထားခဲ့နိုင်မှာပဲဒီသူတွေမှာဒါကြံခဲ့လိမ့်မယ်ဆိုပြီးကြလားသူတို့လည်းအဲ့ဒါကိုတော်တော်လေးပြောကျင်လာတဲ့အတွက်ပြောကျင်လာပြီမလို့လည်းပဲကိုဗစ်ကလည်းဖြစ်လိုက်ပြီဗျာအဲနောက်ကျတော့ကုကြီးကလည်းခါထက်တက်လာဗျာဆိုတဲ့ခါကျဟောကျုပ်တို့တွေကင်းကွာနေရောလို့ပြောကြတယ်ပေါ့နော်အဲလိုမျိုးလိုဖြစ်တဲ့အတွက်တတ်နိုင်သမျှအထိတော့ဒါဒုပတိကေအတွင်းတော့ဒါလေးကတော့ပြောသွားပါမယ်ဆိုတော့အားထုတ်ပြီးတော့နားထောင်ကြပါလို့ပဲဘယ်လိုပြောရမှာပေါ့နော်အားထုတ်ပြီးတော့ပဲလေ့လာကြပါပေါ့နော်အဲလိုအားထုတ်ပြီးလေ့လာပါမှလည်းပဲခုနအဆုံးအထိရောက်လိမ့်မယ်ဗျာနော်ဥပမာကျုပ်တို့ငယ်ကခေါလီလုံးလေးတွေလှိမ့်ပါအဲမြင့်တဲ့နေရာကိုခေါ်လို့နှိမ့်လိုက်လို့ရှိရင်နှိမ့်တဲ့အားရှိပြီးယူထီခေါ်လို့ကတက်တယ်အဲ့ဒီအားကုန်သွားပြီနှိမ့်လိုက်တဲ့အားကုန်သွားပြီဆိုရင်အဲ့ခေါ်လီလောကပြန်ကျလာတာဗျဟုတ်ပြီနော်အဲ့လိုပဲခေါ်လီလောကပြန်ကျလာတာမျိုးလိုပဲပြောလို့လည်းပဲဒီအရိယတစ္ဆာရဲ့အဆုံးအထိကိုတက်ရင်တက်မတက်အဆုံးအထိမရောက်ဘူးဆိုရင်ပြန်ပြန်ဆင်းတယ်အောက်ကိုပြန်ပြန်ဆင်းတယ်ပေါ့နော်ပြန်ပြန်ဆင်းတော့တာမန်လူတွေနဲ့ကတော့ထတ်တူနေပါကြကြလူပြောကြတယ်နော်ထတ်တူဒီပါကြတာမန်လူတွေနဲ့ထတ်တူဖြစ်အောင်သူတို့နေနိုင်လားဆိုလည်းမနေနိုင်ဘူးပြနော်တာမန်လူတွေနဲ့လည်းတူအောင်ကမနေနိုင်တော့ဘူးဆိုတော့ဟောသူအကြောက်ကြတဲ့လူတယောက်ဖြစ်နေတယ်လို့ပြောကြတယ်နော်အရိယတိသာတရားလည်းသုံးကမသိအဲ့လိုအရိယတိသာတရားလည်းမဖင်ရှားနိုင်ဟောအဲ့လိုဆိုရင်ကျ तू ကလူဆုံးပြူးလို့သဘောမျိုးလို့ဖြစ်နေတယ်ပြနော်အဲ့လိုမဖြစ်အောင်ကတော့သူဒါဒုပတိရဲ့အတွက်တော့ဒါတော့ဟောပြောချက်ကတော့လုပ်ကိုလုပ်ပါဆိုတဲ့သဘောမျိုးနဲ့ပြောလို့လည်းပဲတတ်နိုင်သမျှအထိပြောပြောနေပါတယ်ဗျာနော်ပြောပြောနေတော့အဲ့ဒီပြောချက်ဖြစ်နေပြောရအောင်ဆိုတော့ပြောလို့ဒီနေ့တကြာလောက်ကတော့နည်းနည်းတော့ကိုပိတ်ကလည်းယော့သွားပြီဟာလေအဲကိုညစ်ကလည်းပဲသူ့နည်းနည်းတော့ဖြင့်ရှောင်းတဲ့ဒိဋ္ဌတော်ဖြစ်လာပြီဟာပေါ့နော်အဲအဲ့လိုဆိုတော့သူ့ဒီတကြာကလေးတော့ဖြင့်ဒီသူလေးတွေကိုခေါ်ပြီးပြောကြရအောင်ဆိုပြီးကလာသူ့ကိုပြောဖို့ကြိုးစားတာဖြစ်ပါတယ်ဗျာနော်ဒါလေးကိုဆက်လက်ပြီးခါလာဗာနိဗ္ဗာန်ဆိုတာဘာဟအရိယမဲ့ဆိုတာဘာဟအဲသမုဒိယလို့ခေါ်တဲ့ဒါလောကီမဲ့ဆိုတာဘာဟပေါ့နော်သမုဒိယလည်းလောကီမဲ့ပဲဗျာနော်အော်ဒုက္ခဆိုတာဘာဟလို့ဆိုတာကိုရှင်းရှင်းလင်းလင်းတကက်ထင်းထင်းကြီးကြီးကိုမျက်စိထဲမှာမြင်သွားအောင်အတွက်ဒါကြားကြားရဖို့လိုပါတယ်လို့သူပြောချပါဘူးနော်အဲဒါလေးကိုဟောပြောဖို့ရန်လဲစိတ်ကူးရှိပါတယ်ပေါ့နော်အဲကြောင့်မလို့ญาติตุลิตุตุมาริตุตุญิมาริขอละเนาะขอพี่กะละเอ้านาชาสุเนาะตุขอละตุลิยะติจินตาบ่เปียตุยะเนะโลเมียวบ่เนาะเอ้าโลเว้ยกะยะตุลิเนเนตัดเนะเนะที่เฉิงเล้โหอยู่พี่กะละลงมาพี่รอด้าถองไปจะบ่าโลตุลิบอกว่าเนาะแกจูบอกโลสุเนะกะเนเนชีบ่าไปเนาะตะนายเว้ยละตองจาบ่าไปซอดาลงรอบบ่าย่อมเนาะดีนาบะตุตะลินขอละဒလင်းကြီးကကိုကြီးကနာမည်ပဲသူတဲ့ဘူထောအောက်ထွန်းကျော်ညူဘူထောအောက်ထွန်းကျော်အဲဦးထွန်းကျော်ကြီး
မြန်နေကြတယ်သိတွေ့ရတာမဟုတ်ဘူးเนาะအသိတွေ့ရတာမဟုတ်အခုပြောလိုက်တဲ့စကားတော့အခုစကားရဲ့စိတ်နှွန်းနေတယ်လို့တောင်ပြောရမှာလို့ရှိတယ်เนาะအဲ့တော့တတ်နေသမျှဒီဘုသူကျော်လည်းပဲအကျိုးစားပြီးတော့ဒါကြားကြည့်ပါလို့ဒီလိုပြောရမှာပေါ့เนาะဒါကြားကြည့်ပါဆိုရင်လည်းဒီညနေတော့ပြန်ရတော့မှာပေါ့เนาะကဲပြန်ပါဒါအကြောင်းမသိဘူးလို့ဆိုတဲ့ခါကျတော့လည်းဟုတ်เนาะအဲကျုပ်တို့ညစီခြင်းနဲ့စိတ်ပေါက်ပါတယ်เนาะအဲအဲ့လိုပဲနောက်လည်းပဲဆက်ပြီးဒီကလာနာတယ်ဟုတ်ကျိုးစားပါလို့ပြောပါတယ်เนาะကဲဒီလောက်နဲ့ပဲကျုပ်တို့ပြောသူချက်ကိုညီကုန်းချုပ်ပဲเนาะဒါလေးလည်းအသာခံကြပဲလို့ဖြစ်ပါတယ်အခုလောက်ပြောတာကြားတဲ့အတူဘလို့နေထားလေးဟာပါเนาะကဲဝသတဲ့ကြားတယ်ဆိုရင်ဝသတဲ့ခိမဆင်နဲ့၃ချိန်လောက်ဓာတ်ခေါ်ပြီးတော့ညီကုန်းချုပ်ကြအောင်ဗျာ